ကျွန်တော် ਨੇ အတူတူဟေရှာယအခန်းကြီး17အခန်းငယ်2ကိုခဏလောက်ကြည့်စီခြင်းတယ်ကျွန်တော်ဒီအဲထဲမှာပါတဲ့ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုခုနှစ်ခုကနေပြီးတော့ကျွန်တော်ဘုရားသခင်တီတော်မှာစကားပြောပါတယ်ဒီအရာဟာအလုံးအတွက်အရေးကြီးမဲ့အရာဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဒီအရာကနေတချို့အာတစ်ခုလောက်တော့เนาะကျွန်တော်တစ်ချက်ကိုတော့ကျွန်တော်စံစားတင်တဲ့နေ့ဒီမှာတော့ကျွန်တော်ဝေငှခဲ့ပူတယ်ဒါမဲ့ကျွန်တော်ဒီခုနှစ်ခုကိုဒီနေ့မှာအရောက်တိုင်းအတ္တာမဖရားသခင်ရဲ့ โนဖွင့်ပြាច់တဲ့အတူဝင်းရသွားมาဖြစ်ပါတယ်အားလုံးအတူတူဖတ်ရအောင်အငယ်နှစ်မှာထาวရဖျား၏ဝိညာဉ်တော်သည်ဟူသောဉာဏ်ပညာကိုပေးတော်ဝိညာဉ်ចံစီတဆွမ်းနိုင်သောတတိကိုပေးတော်ဝိညာဉ်ထาวရဖျားဟုတိ၍ကြောက်ရွံ့သောသဘောကိုပေးတော်ဝိညာဉ်တော်သည်ထို့သူအပေါ်မှာဂျိန်းဝတ်တော်မူလိမ့်မည်ဒီညမှာမြန်မာចမ်းစာမှာရေးတဲ့အခါမှာတသက်เทရေးတဲ့အတွတ်ခုနှစ်ခုသလုံးမတွေးရပါဘူးဒါပေမဲ့အင်္ဂလိပ်လို့ဖတ်လိုက်တဲ့အခါမှာတော့ပထမတစ်ခုကတော့ The Spirit of the Lord ထาวရဖျား၏ဝိညာဉ်ပေါ့ တော်ရပရားရဲ့ဝိညာဉ်တော်ဤဟူသောအဲ့ဒီကနေပြီးတော့သူရဲ့လှုပ်ဆောင်တဲ့ဝိညာဉ်တော်ရဲ့တော့လှုပ်ဆောင်မှုတွေဝိညာဉ်တော်ကဘလူးစပိရစ်လဲဘာတွေသူလှုပ်ဆောင်လဲအဲ့ညာမှာဘလူးရေးထားလဲဆိုတော့ဉာဏ်ပညာကိုပေးသောဝိညာဉ်က spirit of wisdom ကျမ်းစီတဆွမ်းနိုင်သောအစွမ်းတတ္တိကိုပေးသောဝိညာဉ်ကတော့ spirit of counsel သူကအကြံအစည်တွေကျွန်တော်တို့ကို advice လုပ်တယ်ကျွန်တော်တို့ကိုအကြံပေးတယ်ဒါရှင်တော်ဝိညာဉ်တော်က အရှင်သောဝိညာဉ်တော်ကကျွန်တော်တို့ရဲ့ကောင်ဆလာဖြစ်တယ်အကြံပေးဖြစ်တယ်နောက်ပြီးတဲ့ခါမှာတက်စဝမ်းဆိုတဲ့အရာက Spirit of Might Might ဆိုတာကဘုရားသခင်ကျွန်တော်တို့ကိုပေးတဲ့တက်စဝမ်းနိုင်သောအစွမ်းတတ္တိဖြစ်တယ်။ဘာနဲ့တူလဲဆိုတော့ဗိတ်တိတ်ချင်းနဲ့တူတယ်သူက Spirit of Might ကခွန်အားပေါ့ဘုရားသခင်ထံကလာတဲ့ supernatural strength တဘာဝလွန်တဲ့ခွန်အားတစ်ခုဖြစ်တယ်။ရှန်စုံကခြင်္သေးကိုမရင်ဆိုင်နိုင်ဘူး အမအဲ့ဒီချင်းသေးကိုရင်ဆိုင်ဖို့အတွက်ဝိညာဉ်တော်ရဲ့ spirit of might ဒီ might ကဘေးနားမှာအထူးသဖြင့်တုံးတယ်ခွန်အားနဲ့ပတ်သက်တဲ့နေရာတွေမှာတုံးတယ်လုံးဖို့အတွက်အစွမ်းစားမရှိဘူးမလုံးနိုင်ဘူးဒါပေမဲ့လေဒီချင်းသေးကိုစိတ်တငယ်တခံကဲသူဆွဲဖြဲပလိုက်တယ်ရှန်စုံကလူတထောင်နဲ့တွေ့တယ်အဲ့ဒီရန်သူတထောင်ကသူ့တန်ကြိုးတွေနဲ့ခြိထားတယ်ဒါမဲ့ဝိညာဉ်တော်ဆင့်တက်လာတဲ့အခါ spirit of might ဒီဝိညာဉ်တော်ဆင့်တက်တဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့တန်ကြိုးတွေအကုန်ပြတ်တော့ကုန်ပြီတော့ மீன்ப ေး யோ ਨੇ လူအရောက်တစ်ထောင်ကိုတပ်ပလိုက်တယ်ဒါဟာဘာလဲဆိုတော့ spirit of might ဖြစ်ပါတယ်ဘုရားသခင်ပေးတဲ့အစွမ်းတတိဖြစ်တယ်ပြီးတဲ့ခါမှာทารัตဘုရားကိုတိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်ဒီဈာထဲမှာတော့ကျွန်တော်မြန်မာလူマーတော့မဆုံးဘို့တခြားနေရော့နောက်တစ်ခုကတော့ဘာလဲဆိုတော့ spirit of understanding အဲ့ဒါကတော့နားလေသဘောပေါက်နိုင်သောအစွမ်းနောက်တစ်ခုကတော့ทารัตဘုရားကိုတိ၍ ဒါတော့ဘုရားသခင်ကိုတည်သောပညာဖြစ်တဲ့ Spirit of knowledge ဖြစ်ပါတယ်။တည်နေခြင်းကြောက်ရွံ့သောသဘော Spirit of the fear of the lord တရားဘုရားကိုကြောက်ရွံ့သောသဘော fear of the lord အဲ့တော့ဘုရားသခင်ရဲ့ဝိညာဉ်တော်ကဒီလောက်ဆောင်မှုအမျိုးအစားတစ်ခုကတော့ဘုရားသခင်ရဲ့ဝိညာဉ်တော်ပေါ့နော်ဝိညာဉ်တော်ディースဟူသောနောက်ထပ်အမျိုးအစားကတော့6ခုဖြစ်တယ်။အားလုံးကတော့ဝိညာဉ်တော်ပဲဒါပေမဲ့ဝိညာဉ်တော်က9ပါးရှိတာမဟုတ်ဘူး။ တဘာရဲပဲအမသူ့ရဲ့လှောက်ဆောင်မှုတွေမတူဘူးဆိုတာကိုတွေ့ရတယ်။ဝိညာဉ်တော်ရဲ့လှောက်ဆောင်မှုမတူညီတာကိုကျွန်တော်တို့ဒီညမှာမြင်ရတယ်။ဒီခုနှစ်ခုကကျွန်တော်တို့အတတားအတွက်အရင်အရေးကြီးတယ်။ဒီဝိညာဉ်တော်ကဘုသူအပေါ်မှာချင်းဝတ်မယ်လို့ပြောလဲဆိုရင်ယေရှုရဲ့အပေါ်မှာချင်းချင်းဝတ်မယ်ဒီမှာဘလို့ရေးလဲယေရှေအမျိုး၌အတက်ပေါက်လိုက်မီ။ဟေရှာယဆိုတာဒါဝိမရှိတော့။ဒါဝိတို့ခစ်တဲ့အများကြီးသူဟာနောက်ကြတယ် ဒါပေမဲ့ယေရှဲအမျိုးဆိုတာဒါဝိဒ်ကိုပြောနေခြင်းမဟုတ်ဘူးဒါဝိဒ်ရဲ့သားတွေကနေပြီးတော့ဒါဝိဒ်ရဲ့သားရှောလမုန်အဲ့ဒီရှောလမုန်ကနေပြီးတော့နောက်ထပ်အမျိုးအမျိုးဆက်တွေကနေပြီးတော့တပားပေါ်လာလိမ့်မယ်အဲ့ဒီအမျိုးຫນွယ်တွေကအာဘာတူလဲဆိုတော့ယေရှုခရစ်တော်ဖြစ်တယ်ဒါပေမဲ့သူကဒါဝိဒ်လိုမသုံးမဲနဲ့ယေရှဲအမျိုးလို့ပြောထားတယ်ယေရှဲအမျိုး၌အတက်ပေါက်လိမ့်မည်သူဤအမြင့်ဆုံးတွင်အညွန့်သည်အတိတိလိမ့်မည်ဒီမှာယေရှဲရဲ့အမျိုးတွေကနေပြီးတော့ယေရှုပေါ်လာမယ့်အကြောင်းပရောဖက်ပြုနေခြင်းဟေရှာယက ယေရှုကြွလာမယ့်အကြောင်းနဲ့ပသက်ပြီးပရောဖက်ပြူတာအများဆုံးဖြစ်တယ်။ယေရှုရဲ့ဒုတိယအချိန်ကြွလာခြင်းပထမအချိန်ကြွလာခြင်းအကုန်လုံးပြူတယ်။အားလုံးယောသမမွေပြီးပြူပလိုက်တယ်။ဟေရှာ야ပရောဖက်ပြူချက်တွေကိုအစင်လိုက်သွားဖတ်လို့မရအောင်ယောသမမွေထားတယ်။တချို့ hari ရနှစ်ထောင်ကာလယေရှုဒုတိယအချိန်ကြွလာရင်ဖြစ်မယ့်ဟာကိုရေးထားတာရှိတယ်လို့ပထမအချိန်ကြွလာရင်ပြူမယ့်ဟာတွေကိုရေးထားတာရှိတယ်။အဲ့ဒီဟေရှာ야ကအခုဝိညာဉ်တော်ယေရှုအပေါ်မှာဘာတွေလုပ်မလဲဆိုတော့ ဖျားတကင်းရဝိညာဉ်တော်တိဟူသောဉာဏ်ပညာကိုပေးတဲ့ဝိညာဉ်ចံစီတက်ဆွမ်းနိုင်တဲ့အစွမ်းတတိကိုပေးတော်ဝိညာဉ်သာဝရဖျားကိုတိ၍သာဝရဖျားကိုကြောက်ရွံ့သောသဘောကိုပေးတော်ဝိညာဉ်သည်ထို့သူအပေါ်မှာကျင်းဝတ်လိုက်ပြီเนาะဒါကြောင့်ဒီဝိညာဉ်တော်ရဲ့လှုပ်ဆောင်မှုဒီခုနှစ်မျိုးကိုကျွန်တော်နည်းနည်းတချို့ဟာတွေကိုအကျင်းခြုံလိုက်မယ်တချို့ဟာတွေကိုနည်းနည်းချက်ပြောလိုက်မယ်เนาะဒါလေးတွေကိုကျွန်တော်ဒီနေ့မှာအားလုံးအပေါ်မှာဝင်းရသွားခြင်းပါတယ်အဲ့တော့ဝိညာဉ်တော်ဘာလို့ကျွန်တော်တို့လို့လဲဒီခုနှစ်မျိုးကကျွန်တော်တို့တက်တာမှာဘာတွေလှုပ်ဆောင်ပြီးပါလဲ ปรมัตถ์မျိုးကတော့ဝิญဉ္စောနောက်တစ်မျိုးကတော့ဘာလဲ wisdom ဆိုတာဘာလဲပညာဆိုတာဘာလဲထောက်ရဖျောက်ကြောက်ရမယ်ဆိုတာဘာလဲตีနေရမယ်ဆိုတာဘာလဲအစွန်းတက်တိဆိုတာဘာလဲနားလဲရမယ်ဆိုတာဘာလဲပြီးတော့เจนซีတက်စွမ်းနိုင်ခြင်းဆိုတာဘာလဲဒီနေရာမျိုးကျွန်တော်တို့ဘာလို့လုံနေလဲကျွန်တော်တို့ဒီအခုနေ့ရက်ကာလဟာခေင်းစိုးရုပ်တော်နေ့ရက်ကာလဖြစ်တယ် ကေရင်စိုးရုပ်ပြီးတော့ယခုနေ့ရက်ကာလကအထုသဖြစ်လူပေါင်းများစွာဟငွေကြီးကြီးနဲ့ပတ်သက်ပြီးတော့အကျက်အတဲရင်းဆိုင်ရတဲ့နေ့ရက်ကာလဖြစ်တယ်။သာရဘုရားကိုကြောက်တဲ့သူတွေအ textwidth ။ကောင်းသောအရာတစ်စုံတစ်ခုမြတ်မလိုရလို့ပြောထားတဲ့အ textwidth ။တခါတခါမှာယုံကြည်သူတွေရတော့အဲ့လောက်အထိတော့အပူရှင်ရောက်ကြောင်းကိုမသိရဘူး။ဒါပေမဲ့လောကသားတွေအ textwidth ကဒီအပူဓာတ်ကိုတော်တော်ခံရတယ်။ ကြွေးရဲ့အပူတန်းငွေမလုံလောက်ခြင်းရဲ့အပူတန်းစားစရာမလုံလောက်ခြင်းရဲ့အပူတန်းငွေတန်ဖိုးကျဆင်းခြင်းရဲ့အပူတန်းငွေတွေဘန်းထုတ်လို့မရတဲ့ပြဿနာရဲ့အပူတန်းအကြွေးတွေပြန်ဆပ်နေရတဲ့အတိုးပေးနေရတဲ့အပူတန်းအမျိုးမျိုးသောအပူချိန်တန်းကိုလူတွေကခံနေရတယ်အနာဂတ်မှာရောရှိလားနောင်ခက်မှာလည်းရှိတယ်။ကမ္ဘာမှာလည်းငွေတန်ဖိုးတွေဟာကျလာတယ်။အထူးသဖြင့် American နိုင်ငံရဲ့ငွေတန်ဖိုးဟာလေကဘာမှာကျသွားဖို့အလားလားရှိတယ် American ရဲ့တန်ဖိုးကကျသွားရင်လေကဘာမှာရှိတဲ့ငွေတန်ဖိုးတွေကအကုန်ကျကုန်တယ်အီလီရှဲရို့နေရက်ကလိုပဲငွေငွေ80နဲ့မြေကောင်းတစ်လုံးဝယ်ရတယ်စီးတွေအရမ်းမတရားကြီးကုန်တယ်เนาะ American ဒေါ်လာစီးရတန်ဖိုးများတာဆိုလို့မြန်မာနိုင်ငံမှာပဲရှိတယ်ကဘာမှာတော့မများဘူးပေါ့မြန်မာဂျာတော့ ကဘာနဲ့မတူဘူးသူကဈေးခွက်နောက်တစ်မျိုးเนาะကျွန်တော်မြန်မာနိုင်ငံရဲ့ currency ရဲ့တ óa လာပုံကြောင်နောက်တစ်မျိုးပေါ့ဒါကတော့တိုင်းပြည်မတူအခြေအနေမတူကြုံရရတဲ့အခက်အခဲမတူဘူးပေါ့ဟိုကဘာနဲ့တော့အားလုံးနှိုင်းရှင်ပြီးမြန်မာပြည်တော့ထဲ့ပြီးတော့ပြောလို့မရဘူးပေါ့ဒါပေမဲ့လည်းအားလုံးတော့ဗာကြုံရလဲဆိုတော့ currency crisis ကိုကြုံရတယ်တို့လက်ထက်မှာရှိတဲ့ပတ်စံရဲ့ဒီနေ့ ကစိုက်ချင်းကြီးကိုရင်ဆိုင်ရတယ်ကဘာကြီးတခုလုံးပါကိုရိုနာဗိုင်းရပ်စ်အကြောင်းဖြစ်တယ်လို့လူတွေကဒါကြောင့်ပါလို့အကြောင်းပြချက်ပေးပေမဲ့ဒီလက္ခဏာအလုံးဟာကျမ်းစာကပြောတဲ့ပရောဖက်ပူချက်ကြီးပြေ송လာခြင်းဖြစ်နေတယ်ကျမ်းစာကနောက်ဆုံးသောကာလမှာမြင့်အနှက်ရောင်အမဲရောင်စီးလာတဲ့လူကိုတွေ့ရလိမ့်မယ်အဲ့ဒီလူကလာတဲ့အခါမှာချိန်တွင်ကိုကြင်နာတယ်သူလာလို့ရှိရင်စည်းရီရမရရားကြီးလာမယ် ကျုံဆန်တစ်ခွက်ဘလောက်နဲ့ဝယ်ရလဲဆိုငွေတစ်ချက်နဲ့ဝယ်ရတယ်။မူရောဆန်၃ခွက်ကိုလည်းငွေတစ်ချက်နဲ့ဝယ်ရတယ်။တကယ်တမ်းတော့အဲ့ဒီနေ့ရက်တုန်းကမူရောဆန်၂၄ခွက်ရတယ်။ဒါပေမဲ့လည်းနောက်ဆုံးတော့ကာလာမှာဈေးတွေကရှစ်ဆလာတက်သွားတယ်။ရှစ်ဆလာ။ဈေးတွေကမတရားဈေးများပြီးတော့လူတယောက်ရဲ့တစ်ရက်လောက်ခါကဆန်တစ်ခွက်ပဲဝယ်လို့ရတော့တယ်။မူရောဆန်အော် sorry ဒီဒေနာကြီးတပြားဆိုတာက တကယ်တမ်းတော့အဲ့ဒီနေ့တုန်းကတရက်လုခါဖြစ်တယ်။အမေသူတို့ရဲ့တရက်လုခါဘာဖြစ်လာလဲဆိုတော့တံဘိုးတွေဟာပစ္စည်းရဲ့တံဘိုးတွေဟာဈေးမြင့်ပြီးတော့လက်ထဲမှာအလုတ်လုတ်တဲ့လာခတံဘိုးနှဲသွားတယ်။အဲ့ဒီအခါမှာလူတွေဟာဈေးဝယ်ရာခက်လာတယ်။ပတ်စံမလုံးမလောက်တွေဖြစ်လာပြီးတော့တကက် financial crisis ကြီးကိုကမ္ဘာကြီးဟာအပြင်းထန်စမ်းသားလာရတယ်။အမေဒီမှာစံစာတအုပ်လုံးကိုကျွန်တော်တို့ပြန်လေ့လာတဲ့အခါမှာဖယားက အာခရိုက်ဆစ်လာလာဘဲကက်ဘေးကြီးပဲရောက်လာရောက်လာဖုရားကအမြဲကြိုပြောတယ်ဖုရားဖြစ်တယ်ရေလွမ်းမှုချင်းကဘာမှမလာခင်ကဘာမှပထမဦးဆုံးတော့ဖြက်စည်းချင်းဘေးကနော်အီးလက်ထမှာဖြစ်ခဲ့တယ်အဲ့ဒီဖြက်စည်းချင်းဘေးရေလွမ်းမှုချင်းမလာခင်ဖုရားကနှစ်တရားကြိုပြီးတော့နော်အီးကိုအရင်ဖွင့်ပြတယ်ဖုရားအဋ္ဌိပ္ပယပါလေတခုခုလာတော့မယ်ဆိုရင်နှစ်တရားတော့ကြိုဖွင့်ပြတယ် ကျွန်တော်တို့ခု financial crisis လာမဲဆိုတာအခုမှစကြဘူးတာတော့မဟုတ်။အရင်တော့က profit တွေလည်းအများကြီးပြောခဲ့ဘူးလေ။ဒါမဲ့လေတွွေ့ွေ့တွွေ့ွေ့ဖြစ်လာတယ်။ဒါမဲ့လေအားလုံးကဟာမဖြစ်လာပါဘူး။หนี้တွေလည်းจาလာပါပြီ။အဲ့လောက်ကြီးလေအထုအထုထုထုတွေမဖြစ်ပါဘူး။ဒါမဲ့ဘုရားခစ်တိုင်းခစ်တိုင်းရ profit တွေကိုသွားတခစ်ပြီးတခစ်မှာဘုရားသူ့လူတွေကိုပြန်ပေါ်ပြတယ်။အတိတ်ပဲပါလေလွန်ခဲ့တဲ့နှစ်တရာကဖြစ်မယ်လို့ပြောရင်အခုကပုံနီးတာပေါ့။ နောအေးတို့ဗျာ100တရားကြိုပြီးပေါ်ပြရတယ်။လွန်ခဲ့တဲ့100တရားတွေကနောအေးကတရားဟောတယ်ရေလွမ်းမိုးချင်းလာမယ်နော်တင်မောဆောက်ကြနော်ဆိုအားလုံးကမယုံနိုင်အောင်။ဒါမဲ့နင်းနေနေတော့သူတို့ယိမ့်မိလာတယ်။နောအေးကလည်းတင်မောဆောက်တာတစ်ဖြည်းဖြည်းပြီးလာတယ်။နောအေးကလည်းသူ့တရားဟောချက်ကိုမရက်ဘူးစဟောတော့မဲ့ဟေးရေလွမ်းမိုးချင်းလာမယ်နော်အားလုံးကလည်းမယုံကြအောင်။ဒါပေမဲ့တစ်ဖြည်းဖြည်းတော့သိတာလာတယ်။ဒါမဲ့လည်းဘာဖြစ်လာလို့ဆိုသူတို့မတင်ပဲရေလွမ်းမိုးချင်းကတကယ်ရောက်လာတော့နောအေးမိသားစုရှိတ်ရောက်ပဲကြည်တင်ခံရရတယ်။ ဘုရားကအမြဲတမ်းကြိုပြောတယ်လို့ဘာပြင်ဆင်ရမလဲလေအရင်မှားတဲ့ဘုရားတစ်ခင်ဖြစ်တယ်။ဘာလုပ်ရမလဲသင်မောဆောက်ရင်တောင်မှရေလွမ်းမှုချင်းလာမယ်ဘာဆောက်ရမလဲအရင်မှားတယ်။ကဘာမှာလူမဖန်ခင်မဖန်စဉ်ခင်တုန်းကတစ်ချိန်ရေလွမ်းမှုခဲ့တယ်ကဘာကြီးတစ်ခုလုံး။အဲ့ဒါကဘာဦးချင်းတက်ငွေ1နှစ်မှရေးထားတယ်။ရေမျက်နှာပြင်ပေါ်မှာဝိညာဉ်တော်လှုပ်ရှားတယ်တဲ့။အဲ့ဒီမြေကြီးတစ်ခုလုံးကရေလွမ်းမှုထားတယ်။စာလန်တရားနဲ့လေငွေ6မှာလဲရေးထားတယ်။မြေကြီးတစ်ခုလုံးကိုရေလွမ်းမှုထားတယ် โยบาวิตุအခမ်းကြီး36အငွေ25မှာလဲရေးထားတယ်မျိုးကြီးတခုလုံးကိုရေလွှမ်းမိုးထားတယ်ဒါပေမဲ့အဲ့ဒီခေတုံးကလူမရှိသေးဘူးလေလူတွေမပေါ်လာခင်ခေတုံးကအချိန်တုန်းကဒီမျိုးကြီးကိုရေလွှမ်းမိုးခြင်းရှိခဲ့ဘူးလေအဲ့တော့အခုကအာဒံကနေစပြီးနောဧအထိရေလွှမ်းမိုးခြင်းတစ်ခါမှမရှိဘူးရေကြီးတယ်ဆိုတာလည်းမကြဘူးဒါနဲ့ရေလွှမ်းမိုးမယ်လို့ပြောတော့သင်္ဘောဆိုတာနောဧမမြင်ဘူးဒါပေမဲ့ဘုရားက သူအမျာ young, းအမ်းကြိုပြောတယ်ပြီးတော့သူပြင်စင်ခိုင်းတဲ့ဟာတွေတခါလေကြာရင်အရင်တော့လုံးနေじゃဟာတွေနဲ့မတူတာတွေရှိတယ်ဒါဗိမဲ့နာခံခြင်းနဲ့ပြင်စင်တဲ့သူတွေကအများအမ်းကောင်းကြီးဖြစ်တယ်ယုံကြည်ခြင်းနဲ့ပြင်စင်တဲ့သူတွေကလည်းကောင်းကြီးဖြစ်တယ်ယုံကြည်ခြင်းနဲ့နောဧရပြင်စင်တယ်ယုံကြည်ခြင်းနဲ့မောရှေကအစ္စရေတွေကိုကယ်ထုတ်ခဲ့တယ်အဲ့တော့ဣသရေလလူမျိုးတွေကတဲ့ယုံကြည်ခြင်းမရှိတော့ကြောင့်ငါဣချမ်းတာတွေကိုမဝင်လာရဘူးတဲ့ ถ้าโซยินพญากะกะซูยิดิกะบ่ามาอึพเพ็ชซูยิอะฉีณีซูยิกะอะเมเยนลาเดอะเมเยนลาณีเดโซราเบ้เจนเราวะโยณีบีเลลุไม่ยาออดาเมดีณีเยกกะนอกซงโดกาละนอกซงโดกาละโปรเฟทปูจัตดิชีตะมะโปรเฟทปูจัตดิอาลองไถ่ไตลาซงเนณีตรุโหมะตินปาร์ตี้ขอราดะโลเบ้อาลองตะบายเนแทอาลองผิดดายอกาแลไวรัสแลกู တနိုင်ငံနဲ့တနိုင်ငံစစ်ဖြစ်ချင်းဒတင်းစကားကိုကြားရမယ်ဆိုတဲ့ဟာလေတခါတည်းဖြစ်တယ်ရုရှားနဲ့ယူကရိန်းကတမျိုး American တရုတ်ကြားကတမျိုးကျွန်တော်တို့နိုင်ငံမှာတမျိုးအားကဘာအရေးရမှာတယောက်တမျိုးစီပဲမြောက်ကိုရီးယားကတမျိုးတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်မယ်လို့ချင်းချောက်တဲ့တတင်းစကားတွေကိုကြားလာရတယ်အဲ့ဒီကြားတဲ့မှာနိုင်ငံရဲ့စီးပွားတွေကကဘာမှာကြာတထကြလာတယ်အခုကျွန်တော်တို့ကတနိုင်ငံတလီမှာပဲမြင်ရတာ စီပွားရေးဟိုနိုင်ငံမှာစီးပွားရက်သွားပြီဒီနိုင်ငံမှာစီးပွားရက်သွားပြီမြေနောက်လာမယ့်ကာလမှာနိုင်ငံนี้အများကြီးရှာကြားလိုက်မယ်နိုင်ငံนี้အများကြီးရှာနေဗေနိုင်ငံကတော့ bankrupt ဖြစ်သွားပြီဗေနိုင်ငံကတော့ bankrupt ဖြစ်သွားပြီဗေနိုင်ငံကတော့ bankrupt ဖြစ်သွားပြီဘာဖြစ်လဲဆိုတော့နိုင်ငံนี้အများကြီးမှကြားလိုက်မယ်တကယ်လို့အဲ့လောက်မြန်ရင်တော့ crypto တကယ်ပြန်လာတော့တအားหนีตัวอยู่ အဲမဲ့လူသားတွေကငုံဓာရတယ်ဘုရားထံပြန်လာရင်တော့ဘုရားက chance ပေးဦးမှာပါလူတွေပြောင်းလဲဖို့အတွက်ခြင်း hallelujah ဟောဆိုနောက်ဆုံးသောကာလမှာတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ရှားမှုနဲ့အဲဝိင္ကလီတရားဟောတဲ့노ထမှုကအရင်လာအောင်မယ်ဒါကြောင့်အဲ့ဒါလာအောင်မှာဖြစ်တဲ့အတွက်ဘုရားကတော့အချိန်ပေးမှာပါ hallelujah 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 ဒါကြောင့်ဒီမှာဘာတွေးရလဲဆိုရင်ဒီနောက်ဆုံးသောကာလရောက်လေလေဘုရားမပာလို့မဖြစ်တော့ဘူးဆိုတာသိလာလေ ဖျားမပါပဲအလုပ်တွေဆက်လုပ်လို့မရတော့ဘူးဖျားသခင်မပါပဲနဲ့အမှုတော်ဆောင်လို့မရတော့ဘူးဖျားမပါပဲနဲ့စီးပွားရေးလုပ်လို့မရတော့ဘူးနောက်ဆုံးတော့ကာလာရောက်လေလေကျွန်တော်တို့ရဲ့ငွေကြေးဆိုင်ရာအရာခက်တဲ့အားလုံးကိုဖျားသခင်ဘလို့လမ်းပြမလဲဖျားငါတို့ဘလို့သွာလာစေခြင်းတလဲဖျားရဲ့အတိအကျသွန်သင်ခြင်းတွေလိုအပ်လာလေလေပဲဘာလို့လဲစံစာအုပ်တွေမှာရှိတယ်ခေါင်းပါခြင်းအားလုံးအဲ့ဒီခေါင်းပါခြင်းတွေအကုန်လုံးမှာ အောင်းမြင်ခဲ့တဲ့သူတွေအလုံးကဖခါနေတော်လာတဲ့သူတွေပဲအောင်းမြင်တယ်။အာဗြဟံလက်ထက်မှာခေါင်းပါခြင်းလာတယ်ဖခါနေတော်တဲ့အာဗြဟံအောင်းမြင်တယ်။အိဇက်လက်ထက်မှာခေါင်းပါခြင်းလာတယ်ဖခါနေတော်တဲ့အိဇက်အောင်းမြင်တယ်။အေလိယားလက်ထက်မှာခေါင်းပါခြင်းရောက်လာတယ်ဖခါနေတော်တဲ့အေလိယားအောင်းမြင်တယ်။အေလိရှေလက်ထက်မှာခေါင်းပါခြင်းခဏခဏလာတယ်ဖခါနေတော်တဲ့အေလိရှေတို့ကအဲ့ဒီနေမျိုးကိုအောင်းမြင်ပြီးသားပဲ။ယောသလက်ထက်မှာခေါင်းပါခြင်းလာတယ်အောင်းမြင်သွားတယ်။ယာကုပ်လက်ထက်မှာခေါင်းပါခြင်းရောက်တယ်အောင်းမြင်သွားတယ်။ စံစားအုတ်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့ဘိုးဘေးတွေဟာခေါင်းပါးခြင်းတွေကိုတကယ်ဂျုံခဲရတာပါ။သူတို့နေ့အတွတ် economic disaster ယူသူတို့ရင်ဆိုင်ခဲ့ရတယ်။စီးပွားရေးပြတ်သွားတဲ့ခကြည့်ကိုသူတို့တကယ်ဂျုံခဲရတယ်။ဒါပေမဲ့အဲ့ဒီခတိုင်းကသူတို့ရဲ့အောင်မြင်ခြင်းတွေကိုကြည့်ပြီးကျွန်တော်တို့ကသင်ယူစရာဖြစ်လာတယ်။ hallelujah hallelujah အဲကြောင့်ဖျားကအနာဂတ်မှာသင်ကမလေးရှားမှာနေတယ် အလုံးများပြန်ဖွင့်ပြီလားလို့ကျေးဇူးတော်ချီးမွမ်းမိဒီတစ်ခါပဲတသက်တည်ခံတယ်မနဲ့ပြန်ကြောက်ပြန်ပိတ်လိုက်ရတယ်ခါလီကျန်ဘယ်တော့ပြီးမှလဲတို့အတိုင်းသာတွတ်ပြီးတော့ပတ်စံရှာမယ်ဆိုရင်ဘယ်တော့မှပြီးမှာမဟုတ်တော့တို့အတိုင်းသာလိုက်တွတ်ပြီးတော့ကိုယ်ဝင်ဝေကိုတွတ်ချက်မယ်ဆိုရင်ကဗမာအခုဖြစ်နေတဲ့အခြေအနေနဲ့ကဗ့ရဲ့စီးပွားရေးလောကသားရဲ့အုံနာ သူတို့ရဲ့အုံနောက်နဲ့သူတို့ညံမီတဲ့လောက်တွတ်ချက်တာကိုကျွန်တော်တို့ကလိုက်တွတ်ပြီးတော့ပတ်စံကိုဝင်းဝေကိုပြန်တွတ်မယ်ဆိုရင်ဘယ်တော့မှသင်ချိန်မှတ်လဲရမှာမဟုတ်ဘူးဘယ်တော့မှလုံလောက်တယ်လို့လည်းမြင်နိုင်တော့မှာမဟုတ်ဒါမှကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့မားစာချင်းအကြောင်းအဲ့ဒီတောင်းကမဟုတ်ဖြစ်တယ်ဟိုတောင်းဒီတောင်းဟိုအရှိရာအနောက်ကလားတောင်းကလားမြောက်ကလားကျွန်တော်တို့ရဲ့ promotion ကအရှိရာလည်းမလား ው တောင်းကလည်းမလား ው မြောက်ကလည်းမလား ው ကျွန်တော်တို့ရဲ့ promotion ကထာဝရပြားတန်ကလာတယ် ကျွန်တော်တို့ကမဆာချင်းအကြောင်းကထောက်လာဖရာထံကလာတဲ့အတွက်ငါတို့ဖရာတခင်ထံကနေတင်ရတော့မယ်အဲ့ဒီယေရှုထံကနေတင်ရတော့မယ်ငါ့ထံမှာနီးခံကြလောတဲ့ငါရဲ့ဝန်ကပေါ့တယ်တဲ့ကျွန်တော်တို့ကဖရာတခင်စီကတင်ရတော့မယ်ငါငွေချေးအောင်မြင်ဖို့ငါအချိန်ချင်းဆူတောင်းခဲ့တာပဲဘာလို့ break through မရတာလဲငါငွေချေးအစင်ပြေဖို့အတွက်ငါအချိန်တိုင်းဆူတောင်းတာပဲငါအကြွေးချေဖို့အတွက်ဆူတောင်းခံချက်ဒီအမြဲတင်တာပဲဘာကြောင့်ငါမအောင်မြင်တာလဲကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်လုပ်ပုံတွေကိုနားလည်ပြီး ဝိညာဉ်တော်နဲ့မသွွာလာတတ်တဲ့ခါမှာဆုံရှုံချင်းညီအမကြီးဖြစ်ခဲ့ရတယ်ဟာလေလုယားဟာလေလုယားအကျိုးကျိုးဒီခုနှစ်မျိုးတည်းမှာပရမတမျိုးကတော့ရှင်းတယ်ဝိညာဉ်တော်နဲ့တွွာမယ်ထာဝရဘုရားကြီးဝိညာဉ်တော်ディースဟုတော်အဲ့ဒီမှာဘာလာပြီလဲဆိုရင်ဉာဏ်ပညာကိုပေးတော့ဝိညာဉ်ဒီအပိုင်းကဒီအပိုင်းကိုကျွန်တော်ခဏနေចាំတွေ့ရှင်းမယ်နောက်တစ်ခုကတော့ဘာလဲဆိုရင်ဂျန်စီတက်စွမ်းနိုင်တော့အစွမ်းသတိဘုရားသခင်ရဲ့အကြံပေးခြင်းကောင်ဆယ် ကြတော့ဝိညာဉ်တော်ဟာကျွန်တော်တို့ရဲ့ financial advisor ဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ကငွေကြေးကျွန်တော်တို့ကိုအကြံပေးသူဖြစ်တယ်။စီးပွားရေးအကြံပေးသူကတန်ရှင်းသောဝိညာဉ်တော်။တချို့ကငွေရေးကြေးရေးနေပဲစီးပွားရေးနေပဲအချောင်းပြောလိုက်ဟာငွေကိုတတ်မှတ်ခြင်းကအပြည့်ရဲ့မူလအစာဖြစ်တယ်။တချို့ကဒါုံမြင်လိုက်တာနဲ့မဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်ကိုယ်တိုင်ကကျွန်တော်တို့ငွေကြေးနဲ့ပတ်သက်ပြီး填ပေးတဲ့ဘုရားဖြစ်တယ်။စီးပွားရေးဘယ်လိုလုပ်ရလဲ填ပေးတဲ့ဘုရား ยาโกกကိုဘလို့စီးပွားလောက်အောင်လဲတင်ပြီးတယ်ဗျာ။ยาโกก ਨੇ သူ့ရဲ့ဦးလေးลาบัน ਨੇ တွေ့တဲ့အခါမှာลาบันကငါမင်းကိုဘာကျေးဇူးပြုရအောင်လဲ။ยาโกกကပြောတယ်ကျွန်တော်ကိုကျွန်တော်ရဲ့အခအနေနဲ့ကျွန်တော်ကိုစိတ်တွေမွေးလိုက်အပြောက်အချားပါတဲ့စိတ်ကိုကျွန်တော်စိတ်အနေနဲ့တတ်မှတ်ပြီ။တိုးတွေမွေးလိုက်အညိုရောင်တိုးဆိုကျွန်တော်တိုးအနေနဲ့တတ်မှတ်ပြီ။ဘာလို့လဲသူ။ဘုရားသခင်ဘေးအကောင်ကိုကောင်းချီးပေးမလဲသူမြင်တတ်တယ်။ ဗျာဒခင်ကလည်းအဲ့ဒီတူလုပ်တဲ့လုပ်ငန်းကိုတိုးပွားပြီးကောင်းကြည့်ပေးတယ်။ဗျာဒခင်ဟာဘာစီးပွားဘလို့လုပ်ရမလဲသင်ပေးတဲ့ဗျာရှင်ဖြစ်တယ်။အာဗရာဟံကိုဘယ်ပြောင်းရမလဲသင်ပေးတဲ့ဗျာ။အာဗရာဟံကဥရမျိုးမှာနေနေတယ်ဗျာကပြောတယ်မင်းရဲ့အမျိုးသားချင်းပေါက်ဖွားများတဲ့ကထွက်ပြီးရင်ငါပြလက်တန့်တော့ပြီို့သွားမယ်။ဗျာ advice လုပ်တယ်။အဲ့ဒီမှာငါဘာပေးမှလဲငါမင်းကိုကောင်းကြည့်ပေးမှာ။ အဲ့ဒီမှာမေရ်ကောင်းကြီးမင်္ဂလာခံရသောသူဖြစ်မှာ။ဘုရားမပါလို့လေ။သူ့ရဲ့ financial နဲ့ပတ်သက်ပြီးတော့အောင်မြင်မဲ့နေရာ၊ဘေးနေရာမှာအောင်မြင်မယ်။ဘေးကိုသွားရင်အောင်မြင်နိုင်တယ်။ဘုရားသေချာလမ်းညွန်ပေးတယ်။ယာကုပ်နဲ့ပတ်သက်ပြီးတော့ sorry ဣဇက်နဲ့ပတ်သက်ပြီးသူသားมาလေ။အဘအာဗြဟံလက်ထက်ရဲ့အစာခေါင်းပါခြင်းနောက်ဣဇက်လက်ထက်မှာလည်းအစာခေါင်းပါခြင်းထပ်လာတယ်။ကမ္ဘာဦးကျမ်း26မှာ။ကမ္ဘာဦးကျမ်း26မှာဣဇက်လက်ထက်မှာအစာခေါင်းပါခြင်းရောက်လာတော့ဣဇက်ကိုဘုရားသခင်ကစကားပြောတယ်။ အဲဒါအခုအဘိမလတ်မင်းကြီးရဲ့နေရဂေရာမျိုးမှာပဲဆက်ပြီးနေပါအဲ့ဒီဂေရာမျိုးမှာနေရင်ငါမင်းပတ်မှာအတူရှိပြီးငါကောင်းကြီးပေးမယ်အဲ့ဒါနဲ့ဣဇက်ကဂေရာမျိုးမှာမျိုးစေးဆိုင်တယ်စဘာရီဆိုင်တယ်အပင်လေးဆိုင်တယ်အဲ့ဒီအချိန်မှာဘာစပ်ဖြစ်လဲဆိုတော့ဣဇက်ကတစ်နှစ်အတွင်မှာဆနှစ်လအတွင်မှာမီလီယံနာတယောက်ဖြစ်သွားတယ်ဘလောက်ချမ်းသာသွားလဲဆိုတော့ အဘိမလက်မင်းကြီးကိုတိုင်ကဣဇက်ကိုမနာလိုဖြစ်ရပြီးနိုင်ငံကဒီမောင်းထုတ်လိုက်ရတယ်။ဘာဖြစ်လို့လဲဆိုတော့အရန်ချမ်းသာလို့ဆက်ထားရင်တနိုင်ငါလုံးဟာဒီဣဇက်လက်သေးပါတော့မယ်။အာဗြဟံဂျန်နေရယ်ရှင်းညာကြောက်ဖို့ကောင်းတယ်။နိုင်ငံမှာမထားနဲ့ထားရင်အကုန်ပါလာ။အာဗြဟံကလေခဏလေးအစာခေါင်းပါလို့အဲဂုဒုပြောင်းသွားတာ။အဲပြောင်းသွားတာပြန်လာတော့အကုန်မပီးပြန်လာတယ်။အာဗြဟံဂျန်နေရယ်ရှင်းညာတော့တန်လိုက်လိုပဲ။ကောင်းကြီးဆိုရင်ဘကနေကက်ကက်လာတာတို့က တရောဟာကိုဟိုကမာဖို့စဉ်းစားတာတကယ်တော့ဖာရောကသူ့မိမမာဖို့စဉ်းစားတာသူ့မိမမပါပဲဖာရောဟာတွေအကုန်បာပြီးပြောင်းသွားတာအဲ့ဒါအာဗြဟံမျိုးတွေကိုဖျားကောင်းကြည့်ပေးတာဖျားရဲ့ advice ကအဲ့လိုကြီးကြီးတာ။ဣဇက်ဖျားကပြောတဲ့ဂေရာမျိုးမှာနေဆိုတော့တွားထားလိုက်တာဒါတော့တစ်နှစ်ပဲနေတာ၁၂လလေးနေလိုက်တာအဘိမလက်မင်းကဆက်ထားရင်နိုင်ငံတနိုင်ငံလုံးပြောင်းတော့မှာအဲ့ဒါနဲ့ဣဇက်မင်းလစ်လိုက်တော့ငါမျိုးမှာမင်းမနေနဲ့တော့မောင်းထုတ်လိုက်တယ်။ဣဇက်လည်းမောင်းထုတ်ပြီးတော့ အဘိမလတ်မင so so ် NI းကဣဇက်က so ိုပြန်သွါရှာရတယ်။သူ့ရဲ့ဘိုလ်ချုပ်တွေကအကုန်လုံးကသူခေါ်ပြီးတော့ဘေးကိုသွားမှလည်းငါတို့ဣဇက်သွားရှာအောင်တာ။ဟာ။ဘရှင်ကဣဇက်အလကားသွားရှာတာမဟုတ်ဘူး။အဲ့ဒီဣဇက်ကသူ့နိုင်ငံအတွက်ကောင်းကြီးဖြစ်တယ်ဆိုတာသူသိတယ်။အဲ့တော့ဣဇက်ကိုဣဇက်ကငါတို့တောင်းမှန်ပါတယ်ကွာတဲ့။ငါတို့မင်းတို့ရန်သူတယောက်လို့ဆက်ဆံခဲ့တယ်။မင်းငါတို့နိုင်ငံမှမရှိငါတို့နိုင်ငံမှာမတိုးတက်နိုင်တော့။ဣဇက်ကနိုင်ငံရေးသမားမဟုတ်ဣဇက်ကဘิဇနက်မန်။အဲ့မဘิဇနက်မန်ကြီးကိုနိုင်ငံသွားဖယ်လိုက်တာ။ နိုင်ငံကချွတ်ချုံကြတော့ပဲ။အဲ့ဒါမင်းငါတို့နိုင်ငံမှာပြန်လာဥဆောင်ပြေးပါ။ကျွန်တော်ဖျားတကယ်ဝိညာဉ်တော်မှာဝိညာဉ်တော်ကျွန်တော်ဒါနဲ့ပတ်သက်ပြီးနိုးဆော်တယ်။ကဘာမှာလည်းဒီအဖြစ်အပျက်ဖြစ်လာလိမ့်မယ်။ဝိညာဉ်တော်နဲ့ဖျားနဲ့တွားလာတဲ့ခေါင်းဆောင်ကိုနိုင်ငံကနေမကြွေးပဲနဲ့ဖယ်ပြလိုက်တယ်။သူက political တမမဟုတ်သော် business man ။ဒါပေမဲ့နိုင်ငံကချွတ်ချုံကြတော့တယ်။အဲ့အခါမှာဖျားတခင်ရဲ့လူကိုနေရာပြန်မပေးရင်သူတို့ကခတ်တွေးတော့မယ်။အဲ့အခါမှာသူတို့ ဣဇ္ဇာကတော့ဖျားလူဖြစ်တဲ့အတွက်ဖယ်လို့မရဘူးနောက်ဆုံးတော့လေပြန်ខောရတာပဲဣဇ္ဇာပဲပြန်လာဥဆောင်အောင်လေနိုင်ငံအောင်အဲ့ဒီခါမှာအဘိမလတ်နိုင်ငံဟာပြန်ပြီးတော့စီးပွားပြန်တက်လာတယ်ဟာလေလုယာဘုရားသခင်ကကျွန်တော်ညီကောင်တော်မှမများနားလေပါဗိသိက်ရှိတဲ့သူနဲ့အငြင်းတော်ပါအငြင်းကောင်းကြီးဖြစ်တယ်ဗိသိက်ရှိတဲ့သူဘွားတွေကဖယ်လိုက်ရင်ကိုယ့်ဘွားအတွက်အမင်္ဂလာဖြစ်လာတယ်ဣဇ္ဇာကလည်းမရဘူး အဲ er ့န so, kind of ဲ့အဘရလက်ထတော့မရဘူးသူများနိုင်ငံတော်နိုင်ငံအကုန်ပြန်ပါလာတယ်။အဲစနိုင်ငံမှာဆက်နေ12လအတွင်းမှာတတိဖြစ်သွားတယ်။ဒါတော့မကြိုက်တော့ဘူး။အဲ့နဲ့တေချာကြိလိုက်တော့ယာကုတ်လက်ထကြတော့ထွက်ပြေးလာတာ။အလူအလဲနဲ့ကွာအဝစ်စားတော်လုံလုံလောက်လောက်မပါဘူးပြေးလာတာ။အဝစ်စားလုံလောက်ပါဘူးပြေးလာပြီးတော့လာပန်းရှိလဲရောက်တော့လာပန်းဟာအလုံးပါသွားတယ်။ဘလို့ရေးလဲဆိုတော့ကဘာဦးချမ်းအခန့်ကြီး30မှာဒီလိုရေးထားတယ် ကပ္ပာ हू 30နဲ့ sorry 31အငွေတက်မှာထိုခါလာပန်သားတို့ကငါတို့တခင်ဤဥစ္စာရှိတမယကိုယာကုတ်ဒီယူသွားလေဘီတဲ့ငါတို့အဖာဤဥစ္စာအာဖြစ်သူနိုင်ဤမြည်တော့စီစဉ်ရှိတမယဖြစ်လေဘီဟုဆိုကြဒီကိုယာကုတ်ကြား၍ဒီဟုယာကုတ်အေးတော့ကြောက်လို့ပြေးလာလာပြေးတဲ့နေရာမှာကောင်းကြီးယာပြေးကတ်တဲ့ယာကုတ်ရှိဟာလေလုယာပြေးပဲကတ်တာမဟုတ်ဘူးနော် လာပံကိုရိုင်းရသိတယ်ဘလို့ပြောလဲဆိုတော့အခန်းကြီး30အခန်းငယ်ဘလောက်မှလဲဆိုရင်အခန်းငယ်20ခွန်ပါလာပံကတင်ဤစိတ်နဲ့တွေးပါစေ။ဌာဝရဖြာသည်တင်ဤအကြောင်းကြောင့်ငါအကောင်ကြီးပေးတော်မူဒီကိုငါရိတ်မိပြီ။လာပံသိတယ်။ယာကုတ်ကတော့သူတို့တောက်ပြီးပဲပြေးလာလာဘာကိစ္စနဲ့ပဲပြေးလာလာ။သူပြေးတဲ့နေရာမှာယာကုတ်ရှိတဲ့နေရာကကောင်းကြီးကိုဖြစ်ပြီးတိုးတက်နေတာ။တော်တော်ကောင်းကြီးမင်္ဂလာတွေကိုတော်တော်သွေးဆောင်နိုင်တဲ့သူဖြစ်တယ်။ ကောင်းကြီ <pr> းမိင်္ဂလာတွေကတို့လိုက်ရှာနေတာ။တို့နားပဲကတ်ချင်တယ်။တင်နာမအောင်ဘာတွေလာကတ်ပြီးပျော့နေလဲ။ဘာမဟုတ်တာတွေကတ်တာကိုသွားပျော့နေ။တင်ဟာအာဗရာဟေယဘရိညေနဲ့မရောက်သေးဘူး။အာဗရာဟေဘရိညေနဲ့ရောက်တဲ့သူတွေကတို့အနာမှာကောင်းကြီးတွေပြေကတ်ကြတာ။ဒီနေ့မှာအာဗရာဟံရဲ့ဘရိညုံဂျွိုင်းมา။ကောင်းကြီးမိင်္ဂလာတွေပြေကတ်လာလေးမှတင်နာ။ခါချလို့တောင်မရအောင်။ဟာလေလုယ။အားလုံးကျွန်တော်တွေပြောကြကြအောင်ကောင်းကြီးတွေကတ်လာတော့။ คาชะโล่တေ targets, imana, says, mercy, you ာ like, ့မရဘူ Já, းကာချလိုမရတဲ့အတိကောင်းကြီးတွေသူတို့တတ်တာမကတ်လာပါစေ။အဲနဲ့နောက်ဆုံးရာဂုတ်ကသူရောက်တဲ့နေရာတွေကောင်းကြီးတွေတတ်လာတာ။နောက်ဆုံးမိသားစုတွေပြောရာဂုတ်ဆက်ထားရင်ကုန်လိမ့်မယ်။ရာဂုတ်ထားရင်အကုန်ကပ်။အဲနဲ့အာဘရဲလက်ထက်ကလည်းမလွယ်ဘူးအီဇက်လက်ထက်လည်းမလွယ်ဘူးရာဂုတ်လက်ထက်လည်းမလွယ်ဘူး။သူတို့ตาတွေလက်ထက်အချိန်နေဘလို့လဲဆိုတော့ရောတ်တတ်လက်ထက်။တွားတော့ကတော့ရောင်းစားခံပြီးသွားတာ။အိဒိဘဲကဘာကြီးလဲ။ လမ်းစိမ့်တော့မပါပဲလာတာယောသက်အဲဂုဒုတိုင်းပြည်ကိုလမ်းစိမ့်မပါပဲရောက်သွားတာအာဗြဟံတော့လမ်းစိမ့်နဲ့တွားတာမိသားစုနဲ့အစာခေါင်းပားလို့ဆိုပြီးတော့ခီးပြောက်ခီးထွက်သွားတာအဲဂုဒုအခုယောယောသက်လက်ထက်ကြတော့လမ်းစိမ့်ပါမပေါသူများရောင်းစားရင်တည်းအဲဂုဒုရောက်သွားတာဒါပေမဲ့မရဘူးလူကသာကြုံလို့တာသူ့ရဲ့လက်ရည်ကိုကြည့်ပြီးကြုံအနေနဲ့ထားလို့မရတော့ပေါ်တိဖာကပြောဆိုဒီအိမ်မှာငါဆက်ဥစားရင် ငါအိမ်ကမွေးလိုက်မယ်ဒီကုမ္ပဏီငါဆက်ဥဆောင်ရင်ငါကုမ္ပဏီကမွေးလိုက်မယ်အရေးကြီးတာယောသဘာလက်မရှိလည်းမရှိလည်းအရေးမကြီးဘူးမင်းမှကောင်းကြီးရှိအဲယောသမင်းဥဆောင်လိုက်တော့ဆိုတော့ဖာတော့ဘယင်က sorry ပေါတိဖာဘာပြောလဲဆိုတော့အိမ်မာတဲ့အိမ်ရဲ့အတွင်းရောအပြင်ရောတဲ့ဘာရှိမှန်းတူမသိဘူးလေအကုန်လုံးယောသလက်ထဲအပ်ထားတယ်စားတဲ့အစာကလွဲလို့ဘာမသိဘူးလေနောက်ဆုံးမိမတော်သူတိတ်တရီမရအောင်ထင်တယ် အကုံလုံးပါလေကတ်တာပါရောသက်ရှိအကုံကတ်တာရောသက်ကတော့အကတ်တာနဲ့နဲ့များသွားတာပေါ့နော်အကုံကတ်တာကျွန်တော်အဲ့ကြောင်ပြောလေနောက်ဆုံးရောသက်ကတော့ခွာချလို့ရရမရရအဲ့တခုတော့သူခွာချရတယ်ဒါနဲ့နောက်ဆုံးသူ့ကိုပေါ်တိဖာရဲ့မရနဲ့เนาะမရဟုတ်မတရားကျင့်ပါလေဆိုတော့မတရားဆူဆွေးခံမှုနဲ့ထောင်ကျသွားတယ်ထောင်မှာလေအကုံကတ်တာပါ ယောသနဆိုရအားလုံးကတ်လာတာနောက်ဆုံးတော့ယောသတ်ကြီးအဲကုဒုရောက်သွားတာဘာတွေပြေကတ်လဲဆိုတော့တနိုင်ငယ်လုံးပြေကတ်တယ်ယောသတ်ကြီးဟောအဘအာဗြဟံတုန်းကတော့မိသားစု၄တစုစားပဲဂျွန့်လေးတွေတိုးလေးတွေနွားလေးတွေနည်းနည်းနဲ့ပဲဣဇက်လက်ထက်ကျတော့အစတရာလောက်ပဲပြေကတ်တယ်ယာကုတ်လက်ထက်ကျတော့လာဗန်ရှိရာဟာတွေအကုန်បာသွားတယ်ယောသတ်လက်ထက်လေじゃရတနိုင်ငယ်လုံးបာသွားတယ်ဝိညာဉ်တော် ਨੇ ပြေသွားတဲ့သူတွေ လွတ်ထားလို့တိတ်မရဘူးဘာလို့လဲဆိုတော့ဒီသူတွေမှာအကောင်ကြီးရှိတယ်။ထောင်ကနေတခြားလောက်လွတ်လိုက်တာအကောင်ကြီးတွေကပြေးကတ်တော်တယ်။ဘယ်လောက်ပြေးကတ်လဲဆိုတော့ဖါရောဘုရင်ရဲ့အဘနေရောင်ထားထားတယ်တဲ့။တဏ္ဍာန်ကတော့ဖါရောကိုအဘခေါ်ရတာ။အကူကဖါရောကရောတော်အဘပြန်ခေါ်ရတယ်အသက်30ပဲရှိသေးတယ်။ဟာလေလုယာ။တိန်တို့လူတွေကအဘတော်ပြန်ခေါ်ရလိမ့်မယ်။အသက်30ပဲရှိသေးတယ်ဖါရောကသူ့ကိုအဘပြန်ခေါ်ရတယ်။ ယောသတ်တို့အဖအဘလို့ပြောရတယ်။ကျစားမှာအတိုင်ရေးထားတယ်။ဘာရီကတ်လာတာလဲ။ဘာရီကတ်လာလဲ။ကောင်းကြီးမင်္ဂလာတွေကတ်လာတာ။ယောသတ်နဲ့အတူဖျားသိခင်ရှိတော်မူသောကြောင့်ယောသတ်ပြုတ်လီရာရာမှာအောင်းမြင်နေတဲ့။ကောင်းကြီးမင်္ဂလာတွေကတ်လာတာ။ဘယ်အခြေအနေမှာကတ်လာတာလဲ။ထတ်ခဲပြီးခုံးပါတဲ့အခြေအနေမှာကတ်လာတာ။ဒါကြောင့်မလို့ယောသတ်လက်ထက်ကလေအဲကုတုမှသူဆရာရောက်တဲ့အချိန်ကနိုင်ငံ9နှစ်ကြွယ်ဝတဲ့အချိန် ဒါမဲ့အဲ့ဒီခုနနဲ့ဘီတနိုင်ငံလုံးအစာခေါင်းပါတော့တနိုင်ငံလုံးကရောသက်တော့ဗာပြောဆိုတော့ကိုရောအရှိမှကျွန်တော်တို့အဘဲကြောင့်ထမင်းငံ့မှလဲတဲ့တို့သိတယ်ရောသက်ရှိရင်ထမင်းမငံ့တော့ဆိုတာသိတယ်ရောသက်ရှိရင်တနိုင်ငံလုံးကစိတ်ချတယ်ဖားရောတို့ကသိတ်စိတ်မကြအောင်ရောသက်ကိုစိတ်ချတယ်ရောသက်ကဘာပညာတင်ခဲ့တာလဲအသက်18နှစ်အထိတိုးထိန်ခဲ့တာဘယ်သူမှအထင်ကြီးမှာမဟုတ်ဘူး โยธก68ปีနောက်ပိုင်းအကြောင်းစားခံပြီးအသက်30အထိကျုံဘွားနဲ့ထောင်ထဲมาနေတယ်ဘွားနှစ်ဘွားပဲရှိတယ်ကျုံဘွားထောင်ထဲมาနေရတယ်ဘွားဘယ်မှပညာသင်တယ်ဘယ်မှမမှမသင်ဘူးဒါပေမဲ့ဖျားအတူရှိတယ်ဖျားရဲ့အတူရှိခြင်းကအရာခသိမ်းတစ်ထပ်အရေးကြီးဆုံးပဲတင်းဘွားมาအခုမလေးရှားနိုင်ငံมาတင်းနေတယ် တမလီရှားရဲ့ဘောနောမလီရှားနိုင်ငံနေပြုတ်လောက်တဲ့အစည်းအဝေးပြတ်တဲ့မလီရှားညကိုောင်မောင်တော်တွေလည်းညောင်များဆိုတာပါဝင်လိုက်မှာတော်ခုချိန်မှာ MCO Movement Control Order ပြန်ရောက်လာတယ်နိုင်ငံမှာအလုပ်တွေပြန်ပြိရပြန်မသွားရတော့ပြန်ဖွင့်နှောင်းနေကျေးဇူးတော်ချီးမွမ်းတာတော့မဖတ်ဝမ်းမရှိတယ်ဖတ်2မလာသေးဘူးအပိုင်းညကိုနောက်ပတ်မှာပဲများလို့တတ်သိခံမဲ့ထားရတာဒီတစ်ပတ်ပိတ်သွားတယ်အပိုင်းညကကယ်န်ဆယ်ဖြစ်သွားတတ်သိခံချက်တောင်းမှာမပီသေးဘူး တချို့တွေတက်တဲ့ခံတဲ့လူတော့မလောက်မမဆုံးသေးဘူးဟိုတရားကိုတက်တဲ့ခံပြီဒီတရားကိုတက်တဲ့ခံပြီဟိုအဖွဲတက်တဲ့ခံလို့ချိန်လုံးရှိသေးတယ်ပြန်ပိတ်သွားအလုံးလည်းပိတ်သွားတော့တက်တဲ့ခံလို့မရလိုက်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့မဆာခြင်းအကြောင်းကသာဝရဘုရားထံကလာတယ်အခြေအနေဒီမကောင်းဘူးပဝန်းခြင်းနဲ့လုံးဝမကောင်းဘူးဒါပေမဲ့ဘုရားရှင်ကောင်းမြတ်တယ်ဘုရားရှင်ကအကြီးတော်မှုတိ့အဖို့မှာပြုမှာဖြစ်တဲ့အတွက်မျော်လင့်ခြင်းကဘုရားရှင်မှာပဲထားရမှာပြန်ဝิญညာကျွန်တော်တို့ဘာတင်ပေးလဲ ဝိညာဉ်တော်ရဲ့အကြံပြုခြင်းကအရင်ရေးကြည့်နေတယ်။ကျမ်းစာထဲမှာလေအီလီရှေလက်ထက်မှာအစာခေါင်းပါခြင်းဖြစ်တယ်။အစာခေါင်းပါခြင်းခေတ္တမှာလေအီလီရှေလက်ထက်အများဆုံးပဲ။အီလီရှေလက်ထက်မှာဓမ္မရာဆွေစုလို့ထားတဲ့အခန်းကြီး၄မှာတစ်ခါအစာခေါင်းပါခြင်းအကြောင်းပြောတယ်။အခန်းကြီး၆မှာအစာခေါင်းပါခြင်းအကြောင်းထပ်ပြောတယ်။အခန်းကြီး၈မှာအစာခေါင်းပါခြင်းသူ့ပြအစာခေါင်းပါခြင်းရဲ့ပရော့ဖက်များခန့်လာတာမသိဘူး။ဒါလည်းသူ့ဝိညာဉ်ဖခင်ကြီးကရတာလေဖြစ်နိုင်တယ်ဘိသိက်က သူဝိဉဉ်ဖခင်ကအစာခေါင်းပါခြင်း၃နှစ်ခွဲကြောင့်ရဲ့အေးလီရှဲကြောင့်9နှစ်ပြန်ချုပ်တယ်။သူကဗိတ်တေနှစ်ဆတောင်းလိုက်လို့သူဝိဉဉ်ဖခင်တော့3နှစ်နဲ့6လပတ်လုံးနဲ့အေကံမှန်မိုးမရွာတော့ဘူးတဲ့။သူ့လက်ထက်ရောက်တော့ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီးရှစ်လဲရောက်လဲရောက်တော့ရှုနေအမျိုးသမီးကိုပြောရတယ်တဲ့။9နှစ်အစာခေါင်းပါမယ်တဲ့။ဒီမျိုးကနေထွက်တယ်။အစဉ်ပြေးတဲ့နေပြေးတယ်။ဘုရားသူ့ကိုဖရာသခင်ကကျွန်တော်တို့ Spirit of Counsel ကကျွန်တော်တို့ကိုလမ်းပြရင်ပုံစံနှစ်မျိုးနဲ့လမ်းပြတယ် တက္ကူကဝိညာဉ်တော်ကကျွန်တော်တို့ဓာတ်ရိုက်စကားပြောတယ်နောက်တခါကတော့ပရောဖက်တွေဖျားလူတွေဝိညာဉ်တော်နဲ့ပြည့်ဝတယ်ဖျားအတန်ကြားတယ်ယုံကြည်သူညီကိုမောင်နှမတွေအားဖြင့်ဘုရားစကားပြောတယ်ကမ္ဘာဦး26မှာတော့ဣဇက်ကိုဘေးပရောဖက်နဲ့မှစကားမပြောဘူးဓာတ်ရိုက်စကားပြောတာဓာတ်ရိုက်ဒါကြောင့်မလို့ financial adviser ဖြစ်တဲ့ financial counselor ဖြစ်တဲ့ holy spirit ဝိညာဉ်တော်ဟာကျွန်တော်တို့ဓာတ်ရိုက်ပြောတာရှိတယ်တခါလေသူ့လူတွေအားဖြင့်ပြောတယ် ရှမာရီပြည so, ်မှာအစာခေ <O> ါင် we this, factors, or other, or းပါမယ်ဣတရီလာပြည်မှာအစာခေါင်းပါမယ်ဘုရားကဘသူအာဖြစ်ပြောလဲအေလီယာအာဖြစ်ကျိုးပြောတယ်မဖြစ်ခင်ကျိုးပြောတာဖြစ်ပြီးမှအရင်သိတယ်လို့ဘာလို့ तू မလို့ तू ဘဖြစ်ခင်ကျိုးပြောခဲ့တာနိုင်ငံမှာ crisis လာမယ် bankrupt လာမယ်နိုင်ငံမှာအစာခေါင်းပါခြင်းရောက်လာမယ်တိုင်းပြည်မှာ beauty financial crisis တွေဖြစ်မယ်ကျိုးမှော်သွားတယ်ခဏနေတော့သုံးနှစ်ခွဲအားလုံးငတ်ပြီးအားလုံးဒုက္ခရောက်တာပဲဘုရားကဘာလို့လဲ तू လူတွေအာဖြစ်ပြောတာရှိတယ် ကိုယ်တိုင်းထိုက်ရိုက်ပြောတာရှိတယ်တမဏောဝိတုအခမ်းကြီး7မှာအလုံးကြီးစီခြင်းတယ်တမဏောဝိတုအခမ်းကြီး7တမဏော7အခမ်းငယ်28မှာထိုသူတို့အဝင်အာကပုအမြေရှိတော့သူတယောက်ဒီထ၍မြေတပြင်လုံး၌အစာအာဟာရအလွန်ခေါင်းပါခြင်းဖြစ်လက်တန့်ဟုဝိညာဉ်တော်အာပစ်ပေါ်ပြည်ထိုခေါင်းပါခြင်းသည်ကဲတာဘရင်ကလောဒီလက်ထိုင်ဖြစ်သည် เบနိုင်ငံခေါင်းဆောင်ဘလိုတတ်လာရင်คลอดีมင်းเนี่ยလက်ထက်မှာငါတို့နိုင်ငံမှာငါတို့ကမ္ဘာမှာဘာဖြစ်လာတော့မလဲอีโคโนมิกไครซิสဖြစ်တော့มั้ยစီးပွားတွေပြတ်တော့มั้ยနိုင်ငံကြီးญาบังคราปต์ဖြစ်တော့มั้ยဟာကျွန်တော်နိုင်ငံမှာเบဘရင်เบခေါင်းဆောင်နိုင်ငံရဲ့အကြီးဆုံးအင်ပါရာရဲ့เบခေါင်းဆောင်တွေရဲ့เบလက်ထက်တွေမှာသူရဲ့ခေါင်းပါခြင်းအဲ့လိုမျိုးပက်တန်လာတတ်တယ်ဖြစ်ကျွန်တော်2021ကလေကမ္ဘာမှာအင်းအန်းကြီးတဲ့နိုင်ငံဖြစ်တဲ့ American တို့ကလေ အရောရဲ့နိုင်ငံရဲ့ခေါင်းဆောင်တွေ transition ဖြစ်တဲ့အချိန်ဖြစ်နေ။ဘုရားအရှိကခေါင်းဆောင်တွေလက်ထက်တုန်းကတော့ကမ္ဘာမှာဘောလာတံပိုးတွေတက်နိုင်ငံမှာစစ်ပွားတွေတက်နိုင်ငံမှာတခြားနိုင်ငံ empire တွေကရှင်လို့မရအောင်။အဲမဲ့ပြောင်းတဲ့အချိန်မှာချက်ချင်းပဲအားလုံးကထဆွာတော့တာလေ။ဒါပါလဲဆိုတော့အခုဒီမှာလဲအာဂပုဆိုတဲ့ prophet က Jerusalem ကနေရောက်လာတယ်။ Antioch မြို့ကိုရောက်လာပြီး prophet လာပြတယ်။ အကပူ啊အကပူ啊ပရိုဖက်ဆာဂျေဆုမအရင်ရှက်ဖြစ်တယ်နိုင်ငံရဲ့ business အเจ้าတွေကိုသူနားလည်မှာမဟုတ်သူ business man မဟုတ်သူမြန်မာ business man တွေကနိုင်ငံမှာရုတ်တရက်အပြောင်းလဲပါဖြစ်မှာလေတို့မသိဘူးတို့ကတွတ်တာကျိုးတွတ်တာအော်အခု covid ဖြစ်တယ်ဆိုတော့နောက်9နှစ်နေရင်တော့စီးပွားရေးတွေကပြန်လဲပတ်မှာပါအော် covid ဖြစ်တယ်ဆိုတော့နောက်3နှစ်နေရင်တော့အာနိုင်ငံမှာတကယ်ဟို toast တွေပြန်ထွက်ခွင့်ရမှာ visa တွေပြန်ပေးမှာအာဘလို့ပြန်ဖြစ်မှာဒါပါလဲဆိုတော့စီးပွားရေးတွေအတွက်ချက်ပုံ မအာကပူကြော်ဒီတွက်ချက်နီးနေတူရောက်လာမှာမဟုတ်ဘူးအာကပူကဘုရားတခင်ကိုဝิญဉေတော့ဖွံ့ဖြားခြင်းနဲ့တူလာတာမြေတစ်ပြင်လုံးမှာအစာအာဟာရအလုံခေါင်းပါခြင်းဖြစ်လာမယ်မြေတစ်ပြင်လုံးမှာဝေတံပိုးတွေကြာသွားမယ်မြေတစ်ပြင်လုံးမှာသူ့ရဲ့ပတ်စံတွေကတစ်ခုခုဖွယ်မှာဆိုဈေးကြီးကုန်မယ်ယုတ်တည်းရဖြစ်လာမယ်ဆိုတကယ်ဖြစ်သွားလားဆိုတော့ကဲတာဘယင်ကလော်ဒီမင်းလက်ထက်မှာဘာဖြစ်သွားလဲဆိုတော့ဒီခေါင်းပါခြင်းတကယ်ဖြစ်လာတယ်ဘုရားကဘာပြောဘာလို့လဲ ကျွန်တော်တို့ရငွေကြီးနေပဲ ਨੇ ပတ်သက်ပြီးဘုရားကျွန်တော်တို့ကိုအမြဲတမ်းကြိုပြ न न ောပြီးအကြံပြုချင်တဲ့ဘုရားဖြစ်တယ်။အဲ့ဒီအာကပုပဲတမန်တော်ဝိထုအခန်းကြီး27မှာအခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်9မှာ sorry to say ထိုအိမ့်လိုက်တာရှီဆိုတာနေပြီးမှအာကပုအမိရှိသောပရောဖက်တယောက်ဒီယုဒာပြည်မှာလာ၍ ငါရုရှိယာတို့ဝင်သည်ဖြစ်ပေါလု၏ကပန်းကိုယူ၍မိမိခြေလက်ကိုခြီနှောင်ပြီးလင်ကပန်းရှင်ကိုယူရလူတို့သည်ယေရုရှလင်မြို့၌ခြီနှောင်၍တပါမျိုးသားတို့လက်သို့အံ့နံကြလိမ့်မည်ဟုတန်신သောဝိညာဉ်တော်မိန့်တော်မူသည်ဟုဆို၏ထိုစကားကိုကြားလျှင်ငါတို့နှင့်ထိုအညံ့ရှိသောသူတို့ကယေရုရှလင်သို့မသွားပါနှင့်ဟုပေါလုကိုတောင်းပန်၏ ပေါလုကလည်းအဘဲကြောင့်ငိုကြွေးလျက်ရှိတယ်နီးငါစိတ်နှလုံးကြေကွဲလျက်ပြုတ်ကြတယ်တခင်ယေရှုနာမကြောင့်ယေရုရှလင်မြို့၌ခြိနှောင်ခြင်းသာမကအသေးသက်ချင်းကိုပင်ခံခြင်းကငါအထင်ရှိပြီဟုဆို၏ပေါလုကိုအာဂဗုကကြိုပြောတယ်ယေရုရှလင်မှာရောက်ရင်မင်းကိုဖမ်းမှာရှိတယ်ဝိညာဉ်တော်ကသူ့ကိုကြိုပြီး warning ပေးတယ်မတော်ဘူးမတော်နဲ့လို့တော့မပြောဟေ့ဖမ်းမှာရှိတယ်နော်ကြိုပြောတယ်ဒါပေမဲ့ပေါလုကလည်းကြည်ရအရမ်းတကြွားနဲ့အခြေခံ အားကတော့အဖမ်းခံရုံတွေကတေဖို့အတွက်အတင်းရှိပြီ။စောစောစီးစီးတေဝိုင်းဟိုမှာနောက်မှပြောင်းလဲမဲ့သူတွေနဲ့တွေ့လိုက်မှာမဟုတ်။ပေါ်လူကအချိန်မတန်ပဲအတေခံဖို့ကြိုးစားတယ်။ဝိညာဉ်ကကြိုတားတယ်။တချို့ညီကောင်မောင်တွေဒီရွာထဲအောင်မြင်ရအောင်မေ။ဒီရွာထဲအပြစ်လူတွေအများကြီးကောင်းကြီးဖြစ်အောင်မေ။ဝိညာဉ်ကအမြဲတမ်းကြိုပြောနေတယ်။အမေဓာတ်ရိုက်ပြောတာရှိတယ်။တခါလေပရိုဖက်အပြစ်ပြပြောတာရှိတယ်။ဒါတော့သင်ဘာနာလဲလို့လို့လဲတလား။ဒီခေတ်မှာအာကပုဘာတွေဟောနေတယ်လေ။ ဒီခင်မအာကပုဘာတွေကြိုပြောနေလဲ။ဘာတွေဖြစ်လာတော့မယ်လို့မှားနေလဲ။သင်ဟာအာကပုကိုနားထောင်ဖို့လိုတယ်။ဒီနေ့ရဲ့မှာဘသူကအာကပုလဲ။ငါနှုတ်ကပတ်တော်ပြတ်လို့မရဘူး။ဖခင်ရဲ့ prophecy တွေပြတ်လို့မရဘူး။ဖခင်အတန်ကြားချင်းပြတ်လို့မရဘူး။ဘဝမှာကျွန်တော်တို့ဖခင်လူတွေလိုအပ်တယ်။အဲဒါဆိုဖခင်ကတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ရဲ့ financial advisor ဖြစ်တဲ့အထွတ် any financial adviser ဖြစ်တဲ့ဝิญင်တော်ကဓာိုက်ရိုက်ပြောတာရှိတယ်လို့တခါလေသူ့လူတွေအားဖြစ်ပြောတာရှိတယ်။ဣဇက်ကိုတော့ဓာိုက်ရိုက်ပြောပေမဲ့ဒီမှာပေါလုကိုတော့သူကအာကပုကနေတဆင့်ပြောတယ်။ဣဇက်ကိုတော့ဓာိုက်ရိုက်ပြောပေမဲ့အန်တီအုတ်မှရှိတဲ့အသင်းတော်နဲ့အသင်းသူအသင်းသားတွေကိုကြိုပြီးတော့အာကပုအားဖြစ်ပြောတယ်။အာကပုကကြုံမာတယ်ဟိတ်။ငါတို့မြေဒီပြင်လုံးမှာခေါင်းပါခြင်းလာတော့မယ်နော်။ဘာလို့လဲဆိုတော့ဒီ financial level နဲ့ပတ်သက်ပြီးဖျားကကျွန်တော်တို့ကိုဝิญင်တော်အားဖြင့်အများတဲ့ เต็มเบ้เจนเลยเปียชุ่น님묘ตู่มุ๊ดซุ퓨่น님묘ตู่แมมม่ากขุนนะนี่อสาค้องบ้ามาตูไม่ติดาแมเอลีเยเอลีเช่ก็เปลยดีมาแซมมณีเนี่ยอ่าดีมาไปหนีป่ะดีมาบิสเนสดิอ่ะอ่องเมินนี่ล่ะไม่หนีแน่สุไม่หนีแน่เปาะตูก็บาผิดเลยสรอกดีอมโยตะมีอ่ะเอลีเช่ก็หน้าถองหนีจ้าผิดไอ้ด้วยโอเคสุพี่รอถั่วตวไล่ดิขุนนะนี่หนีတော့เปลี่ยนลาတော့กวัฏิเวตูรางบิสเนสลุกเสียมะรู้နိုင်ငံลุกท้าไปดิ နိုင်ငံကိုပြန်တောင်းတော့နိုင်ငံသူ့မြေလည်းပြန်ပေးတယ်အဲ့ဒီမြေကဖွက်တမရကိုလည်းပြန်ပေးတယ်မဟုတ်အဲ့ဒီရှုနေအမျိုးသမီးရတူတောင်းလောက်ဆရာမလို့ဘုရားသခင်ကသူ့ရဲ့အကြံပေးလို့တဲ့သူ့ရဲ့အကြံပေးခြင်းသူ့ရဲ့ပညာပေးခြင်းကိုခံယူတဲ့အဲ့အတွက်ဒီအမျိုးသမီးရမဆုံးရှုံးဘဲနဲ့အောင်မြင်ပြီးကောင်းချီးရတာကိုကျွန်တော်တို့တွေ့ရတယ် hallelujah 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 amen ကြောင့်ဘုရားသခင်ကလေးကျွန်တော်တို့ရဲ့ငွေကြီးနေပေမှာလေ တချို့တွေကစုမတောင်းလို့မဟုတ်တောင်းတယ်ဒါပေမဲ့တချို့ကစုတောင်းမဲခံတာကျန်တာကိုအိုင်ဒီယာနဲ့ကိုလို့တယ်ဝိညာဉ်တော်ကသူ့ဘာမှသင်ပေးလို့မရဟောကိုစဉ်းစားဆုံးဖြတ်ချက်တွေနဲ့ပဲကိုလို့တဲ့အတော့ဒီတိုင်းပဲဆုံးရှုံးပါတယ်အဲလီရှဲရှိကိုမဟုတ်စုမတယောက်ကသူ့ตาနဲ့သူ့ตาအเจ้าလာပြောတယ်ကျမตาတွေဂျုံဖြစ်တော့မယ်အကျွေးရှင်ကကျမตาတွေလာတိုင်းတော့မယ်အဲလီရှဲကဘာပြောလဲဆိုမင်းအိမ်မှာဘာရှိတယ် စီရှိတယ်အေးမအိုးတွေသွားငါဒီဒါပါလဲတန်ရှင်သောဝိညာဉ်တော်ကသူ့ရဲ့လူတွေအားဖြင့်အကြံပေးလုပ်တယ်ကောင်ဆယ်လုပ်ပေးတယ်ကျွန်တော်တို့ကြံစီပေးတယ်ကျွန်တော်တို့ကကြတော့ကြံတာတော့ငါအိုင်ဒီယာနဲ့ငါသွားမယ်အီလီရှေအလောက်ကတော့စူတောင်းပေးတာပဲရပြီတချို့ကအဲ့လိုထင်တယ်ဝိညာဉ်တော်ကသူတို့ရဲ့ first priority မှာဖြစ်လာ哦သူတို့ရဲ့ education ညာသူတို့ရဲ့သူတို့ကိုဥဆောင်နေတယ်သူတို့ရဲ့လောကပညာသူတို့ဥဆောင်နေဝိညာဉ်တော်ကဥဆောင်လို့မရဘူး eligible ya shamari myo ba pyawle manat phyan ni di chain yawe manat phyan ni di chain so pha le cha de ma 24 na yi ba cha le manat phyan ni di chain yawe ine choung mawk nyet ta sa ko ngwe de chan ne we lo ya bi de ha asa a edi ngwe ya le 80 ma mi kaung ta lo mae ya da patient to view de ngwe nga chan ne we ya mae de five shik ko ne we ya mae de aku a de cha ko de san one measure pyan ya mae byaw do manat phyan ni pe chain ne manat phyan ni di chain so ကြိုပြောလေအားလုံးကကြိုသိကြတာအေးဒီရှာကြိုမပြောဘူးတခါလေဝိညာဉ်တော်ကြိုမပြောဘူးအဲ့မဲ့ဝိညာဉ်တော်ပြောလိုက်မြ мян ပြန်စင်အဲ့ဆိုဝိညာဉ်တော်ကတခါလေ24နှစ်အ í အတွင်းထူးရှားလုပ်တတ်တယ်ငွေတံပိုးကချက်ချင်းပြောင်းသွားတယ်24နှစ်မှာအစပေါင်းများစွာပြောင်းသွားတယ်အားလုံးဘာလို့နေလဲဝိညာဉ်တော်ကသူ့ရဲ့လူတွေအားဖြစ်တော်၎င်းသူကိုယ်တိုင်ဓာတ်ရိုက်တဲ့ကိုတုံတင်ခြင်းတော်၎င်းသူအမြဲတမ်းကျွန်တော်တို့စကားပြောနေတယ်ကျွန်တော်အားလုံးဖို့ဒုတိယတစ်ခုလောက်ဒုတိယတစ်ခုကျွန်တော်ပြောချင်တယ် အဲーー့တော့ကျွန်တော်ဒီနေ့မှပြောချင်တဲ့အရာက Spirit of Wisdom Spirit of Wisdom တုတ်တန်ခန်းကြီးရှစ်အငယ်တစ်ဆယ်တုတ်တန်အခန်းကြီးရှစ်အခန်းငယ်တစ်ဆယ်မှာငွေအင်ကနီးကိုလကောင်းမြက်တော်ရွှေအင်ပညာအတက်ကိုလကောင်းခံယူတော့ပြပါဘာဘာအင်ခံယူခိုင်းလဲငွေအင်ကနီးတဲ့အဲ့ဒီမြက်တော်ရွှေတွေရဲ့အင်ငါရှိရနေ Wisdom အင်ယူပါ wisdom ကကျွန်တော်တို့ရဲ့အလုပ်တွေမတိုင်ခင်သူအရင်လာရမှာ wisdom အရင်လာရမှာပညာဉာဏ်ပညာအဲ့တော့ဒီမှာဉာဏ်ပညာရဲ့ wisdom နဲ့ knowledge နဲ့ကျွန်တော် understanding ၃ခုလေးကိုကျွန်တော်နည်းနည်းလေးအလွယ်လေးချုပ်ပြီးကျွန်တော်ရှင်းပြရမယ်၃ခုစလုံးတော့အသေးစိတ်မရှင်းတော့ပဲ knowledge ဆိုတာကဘာလဲဆိုတော့ကျွန်တော်တို့သိနေတာသိနေတာရောသက်ကအနာကတ်မှာ ဒီခုနှစ်ကြွယ်ဝပြီးနောက်ခုနှစ်ကခေါင်းပါချင်းလာတော့မယ်အဲ့ဒါဘာလဲဆို Spirit of Knowledge သူတည်နေတယ်တည်နေတာ knowledge understanding about it ပါရောကအိမ်မက်တယ်ဒါမယ့်အဲ့ဒါနားမလဲဘူးဒါမယ့်အဲ့ဒါကိုရောသက်ကနားလဲတယ်သူ तू နားလဲတဲ့ဟာနဲ့ तू ကြိုတည်နေတဲ့ဟာနဲ့ပေါင်းလိုက်တဲ့အခါမှာဒါအပြည့်ထွက်လာတယ်ဖလားတော်ဘုံနဲ့စားတော်ဘုံကထောင်းထဲမှာအိမ်မက်တယ်ရောသက်ကတို့ကိုကြည့်ပြီးမင်းတို့မျက်နာမကောင်းဘူးဘာဖြစ်တာလဲ အဲ့နဲ့အဲ့ဒီရောက်ကပြောလိုက်တယ်ကျွန်တော်တို့ရဲ့အိမ်မက်မှတ်တယ်တဲ့အဲ့ဒါကအနက်ဖို့ပြနိုင်နေတဲ့သူမရှိဘူးဟာမင်းတို့အဲ့လောက်ထိအထင်မသေးနဲ့ဖျားသခင်ကအဲ့တာ၄ကိုဖို့ပြနိုင်နေတယ်အိမ်မက်ကဖျားနဲ့ဆိုင်နေတယ်အဲ့ဒီမှာအနက်ပြန်ပြလိုက်တယ်စားတော်ဝန်ကတော့အသက်ခံရတယ်ဖလားတော်ဝန်ကထောင်းဝှထွက်သွားတယ်အဲ့ဒီဖလားတော်ဝန်ကတည့်ရက်မှာယောသက်ကိုတတိယပြီဖာရောနဲ့ချင်းပြေးလိုက်တာအဲ့ဒီအပွိုင်းမန့်ကနေတည့်ရက်ကတိုင်းပြည်တပီလုံးဥဆောင်ပါတယ်ဘေးရဆခဲ့တယ်ထောင်ထဲမှာမျက်နာကြည့်မကောင်းတဲ့သူကိုမာဖြစ်တာလေလို့ ตูดบ่าวไส้ဝင်ซ่าด่านี่ซ่าแก่ตะโชอ่ะออมเงินจินเนี่ยอัศวัตด้วกาวนี่ไม่ษย์สู้ดรอตาวเนี่ยอัศวัตไม่ษย์ยอดတ်พยาอดุษย์เดพยาเวอดุษย์ดามุหลูฤนเนี่ยแหละอดุษย์หลูฤเม่น่าไม่กาวหลูฤโม่เด็ดเฮ้ยบาผิดดาแหละอะสินเปียูล่ะตะโชอ่ะพยาเนี่ยมายินพี่แล้วเบหลูเนี่ยมาไม่เตะเลยงาอะสินเปียเลยสู้กูอ่ะกูตีด่ายินเนีรุไม่อยาก ရိုးတည်းရဲ့ financial buying စัญญาမှာခုံးပါတဲ့ကာလမှာအောင်မြင်ခဲ့တာသူတကယ်တမ်းတော့အဲ့ဒီမျက်နာညှိုးငယ်နေတဲ့လူနှစ်ယောက်ကိုစိတ်ဝင်စားတာကနေစခဲ့တာအဲင်းဘွားမှာလူတွေကိုစိတ်ဝင်စားပြီးလူတွေကိုအမှုဆောင်တဲ့သူဖြစ်လာပါစေအမှုတော်ဆောင်တဲ့စိတ်ဓာတ်ကအတင်းတော်မှာရှိတဲ့အချိန်ပြည့်အမှုတော်ဆောင်တဲ့သူတွေမှာပဲရှိရမှာမဟုတ်ဘူးယုံကြည်သူတယောက်ချင်းစီတိုင်းကကိုရောက်တဲ့နေရာအလုံးဟာဖရာသခင်ရဲ့ကောင်းမြတ်ခြင်းနဲ့တန်ရှင်းတော်ဝိညာဉ်တော်ရဲ့တကူအမှုဆောင်ပေးဖို့ဖြစ်တယ်လူတွေအပေါ်မှာ တဲ့ ông ဖရအဲ့တကူပေးပြီဒါအဲ့တကူအမှုတော်ဆောင်တွေကိုတိတံ့ပေးပြီကြံတဲ့အလုပ်တခြားနေရာမှာရောက်နေတဲ့သူတွေမပေးတာမဟုတ်ဘူးအားလုံးပေးတယ်နောင်ကာလလူမျိုးတခါတို့အပေါ်တော့ငါ့ယုတ်ဝိညာဉ်ကိုငါတောလောင်းမယ် I will pull out my spirit on all flesh as long as you are flesh တဲ့အသွေးနဲ့အသားတော့ရှိလို့လောတာဟောနော်လူရောဖြစ်ဖို့လောတာဟောလူဖြစ်တော့တောလောင်းမယ် အဲ့ဒီလူမျိုးတကာပေါ်မှာငါယုဝိညာဉ်ကတော့လောင်းပေးဆိုတော့လူသားအားလုံးဖခသုံးချင်တာသင်ယောက်တဲ့နေရာတိုင်းသင်အခုယောက်နေတဲ့နေရာတိုင်းမှာဖခအသုံးပြုချင်တာရောတက်လေတာပဲသူ့ရဲ့သူ့ရဲ့လူတွေပေါ်မှာဂယုဆိုင်ချင်သော်ထောင်းထဲမှာအသုံးပြုခဲ့တယ်ဝိညာဉ်စုဂျေဆုကိုထောင်းထဲမှာအသုံးပြုခဲ့တယ်တချို့ကဝိညာဉ်စုဂျေဆုကိုစတိတ်စင်ပေါ်မှာပဲသုံးရမယ်ထင်နေတာဝိညာဉ်စုဂျေဆုကိုမိုက်ကြိုင်မှာသုံးရမယ်ထင်နေတယ် မိုင်းမပါလေဝိညာဉ်စုဂျေဆုတွေဖျားရတဲ့ဒုက္ခတော့တင်ရောက်တဲ့နေရာတိုင်းမှာတုံးလို့ရရောသက်ကထောင်ထဲမှာဝိညာဉ်စုဂျေဆုအုံပြုတ်ခဲ့တာအာနဲ့အဲ့ဒီမှာလူနှစ်ယောက်ကတစ်ယောက်ကတော့အသက်ခံလိုက်ရတယ်တစ်ယောက်ကတော့ထောင်ကလွတ်သွားတယ်ရောသက်ကအိမ်မက်မှာကြိုပြောထားတယ်အဲ့ဒီကနေစပြီးတော့ရောသက်ကဘာမှမအားလို့ဆိုတော့မိထောင်ကလွတ်ရင်ငါမမေ့နဲ့တော့တယ်ဗာပြောပြောပြအောင်ပြောလိုက်တယ်ဟိုကတော့နှစ်နှစ်လောက်တော့မေ့သွားတယ်ဒါပေမဲ့လေဟိုကပြန်မှတ်မိတယ်ရောသက်ကိုပြန်မှတ်မိတဲ့အတွက် သောတကူဖာရောနဲ့ချင်းပြလိုက်တယ်နိုင်ငံရဲ့ခေါင်းဆောင်ကြီးဖြစ်သွားတယ်ဟာလေလုယဟာလေလုယဟာလေလုယဒီမှာဘာတွေ့ရလဲဆိုတော့အိမ်မက်တော့မြင်နေသူတို့နားမလည်ဘူးအချို့ကဘုရားအတန်တော့ကြားတယ်ဒါပေမဲ့ understanding လို့ပြောတယ်ဒီ sentiment သူတို့မှာမရှိဘူးဒါငါဒါဘာကြီးလဲသူတို့မှာမပိုင်းခြားတတ်ဘူးနားမလည်ကြဘူးရှမွေလကဘုရားအတန်ကြားတယ်ဒါပေမဲ့ဘာတိုင်မှတူနားမလည်ဘူးအေးလိရှိပြေးပြေးသွားတယ် ရှမွေလရှမွေလလို့အတန်ကြားတယ်ပြပြပဲသူ့နမယ်နဲ့ကွဋ်တိကြားတယ်အေးလီတော်မကြားတော့ဘူးအဲမေတခါတခါကြားရင်ဘုရားအတန်ကြားရုံနဲ့မာနမကြီးနဲ့အဲ့ဒီကြားတဲ့ဟာတွေကိုနားလဲတဲ့သူရှိပြေးဖို့လုပ်တယ်အဲနဲ့အေးလီကြီးပြေးသွားလို့အေးလီကဟာတဲ့ပြန်အိတ်ကြည့်ပါအောင်နဲ့ဟာပြန်အိတ်တော့လည်းပြန်ကြားတာပဲပြန်အိတ်တော့လည်းပြန်ကြားတာပဲနောက်ဆုံးတတိယအချိန်နဲ့လာလဲလာအောင်နောက်တစ်ခါထပ်ခေါ်ရင်ဘုရားသခင်ကျွန်ုပ်ရှိပါတယ်လို့ဖြေလိုက်ထာဝရဘုရား ရှမွေလအတန်ကြားတယ်ကြားတဲ့ဟာကိုနားမလဲတော့အချို့ကလေးစုယေဆုရှိတယ်ဘုရားတန်ကြားတက်တယ်မာနာတော့မကြီးသွားနေအောင်ကျွန်တော်တို့ဘွားရဲ့ကျွန်တော်တို့ရဲ့ဝိညာဉ်ရေးရမှာဘုရားသခင်ခန့်လာတဲ့ experience ရှိတယ်ဘုရားရဲ့လူတွေကိုတော့ကျွန်တော်က on line လောက်တက်ဖို့လုပ်တယ်အဲ့ခါမှာအေလီရှိပြေးွားတော့အေလီကဒီခါအဲ့ဒါမင်းကိုဘုရားခေါ်တာတယ်ဘုရားကပဲထူလိုက်တယ်ဒီအေလီကအဲ့ဒါကိုအဲ့ဒါ ਨੇ ပတ်သက်ဘာရှိလဲ dismanner ရှိတယ် तू အဲ့ဒါ ਨੇ ပတ်သက်ပြီး तू ကနားလည်နေတယ်ပိုင်းချပြီးတိနေတယ် ရှမွေလာအတန်တော့ကြာတယ်မှာပိုင်းချပြီးနားမလဲဘူး။ဒါကျွန်တော်တို့ကမဘာလို့လဲ Spirit of understanding လိုအပ်တယ်။အာမင်။အာမင်။အခုနောက်တစ်တခုကျွန်တော်သွားခြင်း ਨੇ အဲ့ဒါတော့ဘာလဲဆိုတော့ wisdom wisdom ဘာကွဲသွားတာလဲဒီပညာကဘာကွဲသွားတာလဲ knowledge နဲ့မတူဘူး။ knowledge ကသိနေတာ။ဒါပေမဲ့ wisdom ဘာလုပ်ရမလဲဆိုတာကိုသဘောပေါက်နေတာ။ဟာလေလုယ။ knowledge ကဟိုပါဖြစ်တော့မယ်တရားဖြစ်တော့မယ်ဒါဖြစ်ခဲ့တယ်ဒါဖြစ်လာတယ်ဒါ knowledge knowledge ကထိုးထွင်းသိမြင်နိုင်တဲ့အစွမ်းသတ္တိ။အဲမဲ့ wisdom ကြတော့ဟာငါတို့စဘာကြီးဂျိုဝဲတားအမယ်။ဟာငါတို့ဒီနေ့မျိုးစေးတွေစုမရရမယ်။ငါဟိုမြို့တိုင်းမြို့တိုင်းမြို့တိုင်းမှာငါတို့စဘာကြီးထားရအောင်အမယ်။ကိုတောင်နေအဲ့ဒီနေရာမှာငါတို့စဘာကြီးအကုန်တူထားမယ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 ်။အားလုံးအဲ့ဒီအိမ်တွေမှာငါတို့တူထားမယ်ဒီမြို့မှာငါတို့တူထားမယ်။မပါလောက်တာလဲဆိုတော့ရောတတ်ကြတော့အဲ့ဒါကြတော့ wisdom ဖြစ်သွားပြီ။ ဉာဏ်ပညာဖြစ်သွားပြီ။ဉာဏ်ပညာကငါလူတို့ဒီပညာ నే တဲ့တော့ကြောင့်ဆုံးဆုံးခြင်းတို့ရောက်ကြဤ။အဲ့ဒါပါလေ knowledge တို့မသိကြဘူး။ဒါပေမဲ့နောက်တစ်ခုရှိသေးတယ် wisdom ရှိသေးတယ်။အဲ့ဒီ wisdom ကတော့ဘာဘာအရင်ရှားမလဲ။ရွှေနဲ့ငွေအရင်မှာငါထန်ကနေနီးခံတော့ငါထန်ကနေပြီးတော့ပညာယူတော့အဲ့ဒီပညာက wisdom ဖြစ်တယ်။အာမင်။ဖခင်အတင် wisdom တိတ်ရစေခြင်း။ wisdom ရှိတဲ့သူတွေအောင်းမြင်လေ။ခေါင်းပားရကာလ။ Okay, world economic disaster. တပိုင်းစီးပွားရေး ကျဆိုင်တဲ့ကာလကြီးမှာဘုရားသခင်ကအများနဲ့ယုံကြည်သူညီကိုောင်မှောင်မှားတွေကိုကောင်းချီးပေးချင်တယ်။အပြစ်ရှိတော်သူတွေစည်းစိမ်ကားတဲ့ဖြောင်းမှတ်တဲ့သူတွေအဲ့တော့တူထားပေးတယ်တဲ့။အပြစ်ရှိတဲ့သူတွေရဲ့စည်းစိမ်ဟာဖြောင်းမှတ်တဲ့ညီကိုောင်မှောင်မှားတွေအစင်သက်ပြင်ဆင်ဖို့လိုအပ်တယ်။ဘုရားသခင်ရဲ့ငွေကြေးအောင်မြင်မှုကိုလုံးဝ totally transform လုပ်ပလိုက်ချင်တယ်။လုံးဝအုတ်တုံပြောင်းပစ်ချင်တယ် Hallelujah. Hallelujah. ဒါကြောင့်ကျွန်တော်ကဘာလို့လဲ wisdom လို့တုတ်တန်ခမ်းကြီးကိုအငွေ30ကိုဖတ်ကြည့်ရအောင်။တုတ်တန်90 30မှာ။ထော်ရဖျောက်ကြောက်ရွံ့သောသဘောသည်ပညာဤမူလအမြင့်ဖြစ်၏။တန်ရှင်းတော်မူသောဖျောက်တိကျွမ်းသောသဘောသည်ဉာဏ်ဖြစ်၏။ Wisdom ကပါလေ။ဖျောက်ကိုကြောက်တာလေဖျောက်ကိုတိတာ။ Wisdom ပဲ။အချို့ကဖျောက်မတိတဲ့လူတွေရဲ့ wisdom ကိုသွားနာထောင်းတယ်။ဖယားတို့လေလောကမှာလေဝိညာဉ်နှစ်မျိုးရှိတယ်။တန်ရှင်သောဝိညာဉ်တော်ထမ်းလာတဲ့ပညာနဲ့ညင့်ညူးတဲ့နှက်တီရှယ်လာတဲ့ပညာနှစ်မျိုးရှိတယ်။ဖယားတခင် ਨੇ ဓာတ်ရိုက်ဆပ်သွေနေတဲ့သူတွေကဝိညာဉ်တော်ထမ်းလာတဲ့ပညာကိုသူတို့ကြားရတယ်။ဖယား ਨੇ မဆက်သွေတဲ့အပြင်မှာတော့သူတို့ကသူတို့ယုံကြည်ရတဲ့ဖယားတွေရဲ့ ชีก็นี่ลาได้ก้องជីมิงลาဖြစ်တယ်ဒီနေ့တဘာဝလွန်เนี่ยတိတော့ညံ့နေသူတို့ရာကြတယ်ဒါဘာလဲ wisdom มั้ยကျွန်တော်တို့อ่ะတော့ဘာကိုတိရမလဲဖះဟူတိတဲ့သူတွေเนี่ยကျွန်တော်ဖူးပေ न न ါင်းหมดလို့တယ်ဟာဟိုတယောက်ကလीဖះတော့မတိอยู่ဒါပေမဲ့ညံ့កောင်းတယ်ဟိုတယောက်ဖះတော့မတိอยู่ဒါပေမဲ့ဟိုซีบอยจွ้นจินเลยตุจีอ่ะเลยออมเนี่ยเฉยนี้เดียวนาเลย အမြဲပြ ệt နာပါလေတည်လားအဲ့ဒီအပြစ်ရှိတဲ့သူတွေရဲ့စီစဉ်ရဖျက်ဖျောက်ပတ်တဲ့သူတွေအတွက်တူထားတာအရိဘေကအပြစ်ရှိတဲ့သူဟာတွေသူ့ကသူဘလောက်ပဲတော်တော်သူတို့တွေရဲ့ဟာကြီးအလုံးကတရက်ကြိုင်အစီရင်ခံရမှာအလုံးဖျက်ဆီးခံရမှာအပြစ်ရှိသောသူတွေရဲ့စီစဉ်ကိုဘုရားဖျောက်မတ်တဲ့သူတွေအတွက်တူထားတဲ့အတွက်ညီကောင်မောင်နှမများကျွန်တော်တို့ကတော့ဝိညာဉ်တော်နဲ့မဝေးပါနဲ့ တော့ကမှာ experience ရှိတဲ့ပညာရှင်တွေအများကြီးရှိမှာပါ။တော်တဲ့သူတွေအောင်မြင်တဲ့သူတွေအများကြီးရှိမှာပါ။အဲ့ဓာတွေကို light အားကြပြီးအဲ့ဒီလူတွေအဲ့ဒီလူတွေရထားတဲ့ပညာကိုသွားပြီးတော့သွားပြီးတော့ honor သွားမလုပ်ပါနဲ့။ကျွန်တော်တို့ရဲ့ honor ကတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ဝိညာဉ်တော်ရဲ့ဘိသိက်ကအကောင်းဆုံးဖြစ်တယ်။ဆရာဟိုဘက်ကဟာလည်းမစိုးပါဘူး။မရဘူး။ဘုရားသခင်ကနတ်ဘုရားတွေကို honor လုပ်တာဘုရားမကြိုက်ဘူး။နတ်ဘုရားတွေကိုကျွန်တော်တို့ worship မလုပ်ခိုင်းတော့ဘူး။ဥမချမပြတ်ဝတ်နေရို့ဘုရားတိတ်ဆာမာလာပြီသားပဲ။ ဒီຢာတွေကိုကျွန်တော်တို့သွားပြီးတော့လေးစားအာချဂုံပြူကိုးကွယ်လို့လုံးဝမရပါဘူး။တန်ရှင်တော်ဝိညာဉ်တော်နောက်တာလိုက်ရအောင်။အာမင်။ဝိညာဉ်တော်ထံမှာလဲ wisdom ရှိတယ်။ဟိုဘက်ကဟာနည်းနည်းပုံမြန်လို့ဟိုဘက်လိုင်းလိုက်စားရောင်းမှာမလုပ်ပါနဲ့။ဖရားနဲ့မြန်များဆက်ကက်ပါ။ဖရားတခင်မပေးတဲ့ဟာဆိုရင်မယူနဲ့။ဖရားတခင်မပေးရင်ဘာကောင်းကြီးမှာမယူနဲ့။မြန်နဲ့လိုင်းတော့လိုက်လို့ရတယ်။မြန်မဲ့သူရှိကိုသွားလို့တော့ရတယ်။ဝိညာဉ်တော်ထံကလာတဲ့ဟာကိုပဲယူ။အဲ့ဒါကောင်းကြီးဖြစ်တယ်။ အဲ့ဒီမှာဒီ wisdom ကဘုရားသခင်ထံကလေကောင်းတဲ့အရာတွေလာတယ်။အဲ့ဘလို့ရမလဲပညာကိုဘလို့ရနိုင်မလဲဉာဏ်ကိုဘလို့ရနိုင်မလဲဉာဏ်ပညာဆိုတာပါလေအကြီးအကျဆုံးအရင်အမြင့်ကတော့ wisdom အကြီးအကျဆုံးအရင်အမြင့်ကတော့ဘုရားကိုတည်တော်ဉာဏ်တချို့ကပတ်သက်အရင်ရှိတယ်ဒါပေမဲ့ကိုးကွယ်နေတာတွေကတစ်ပင်တွေကိုကိုးကွယ်တာရှိတယ်ကြောက်တွေကိုကိုးကွယ်နေတာရှိတယ်ကြောက်တွေကိုပုံစံထုတ်ပြီးကိုးကွယ်နေတာရှိတယ်ကျွန်တော်တို့ကလည်းအဲ့ဒါကိုပြန်အားကြမားတယ်ညီကိုမောင်တို့မဗျာဘုရားသခင်ကိုသာကျွန်တော်တို့ကိုးကွယ်ရမယ် တရင်းပြတဲ့ခါရဘရားဟုတ်တာကိုးခွေရမယ်အာမင်အာမင်ဟာလေလုယာဟာလေလုယာဒီ wisdom ကရောသက်လက်ထမှာ तो knowledge နဲ့မတူပြီပဲသိတာမဟုတ်အစာခေါင်းပါခြင်းလာမယ်ဆိုတာကိုပဲသိတာမဟုတ်ဘူးအမြော့အမြင့်ပဲရှိတာမဟုတ်ဘူးအဲ့ဒီခေါင်းပါခြင်းလာရင်ငါဘာလို့အသက်ရှင်မလဲအဲ့ဒီခေါင်းပါခြင်းမလာခင်ငါဘာလို့ပြင်ဆင်မလဲငါဘောင်ရွေးတယ်နဲ့ဘောင်ဖွေးတယ်နဲ့ဘောင်လုံးတယ်နဲ့ ဘာလို့ရမလဲပိုင်းချားနာလဲနိုင်တာကအဲ့ဒါ wisdom အဲ့ဒါက experience မဟုတ်ဘူးယောသရဲ့ experience ကထောင်ထဲမှာနဲ့ကြုံခံနေပွားမှာပဲရှိတယ်။ယောသရဲ့ experience ကအဖေအိမ်မှာတိုးထိန်ခဲ့တာပဲရှိတယ်။ဒီလိုကြီးကြီးမားမားဟာတွေနဲ့ပတ်သက်ပြီး तू က experience မရှိဘူး။သူ့ရဲ့ experience နဲ့သူ့ရဲ့ confident တွေအားလုံးကဝင်ကြတော့ထမ်းလာတာ။ hallelujah ။စဘာတွေကိုတမုတ်တရားသဲလုံးနဲ့အမြများအောင်ဝေထားပလိုက်တယ်။လူတွေကြည်ပါမင်းအဲ့လောက်ရှားဝယ်ပြီးတော့မိမိသားစုစားနိုင်လို့လား။ မင်းရောသားကြီးတာပဲမဟုတ်ဘူးရောတတ်ကပြင်ဆင်တာငါဝေထားတဲ့ဟာတိရငါဘာအွတ်လုံးမလဲမင်းတိတ်ချကြည့်ငါဘေးအွတ်ငါလုံးနေတာလေမင်းတို့တိတ်ချကြည့်အဲ့ဒါဘာလဲဘာလုံးရမလဲညီကောင်မောင်နှမသိင်းနိုင်ငံမှာပဲရောက်နေရောက်နေဒီနေ့အထိတင့်ရဲ့ financial နဲ့ပတ်သက်ပြီးတော့သူဟာ advisor မရှိဘူး counselor မရှိဘူးတင့် wisdom up ဖြစ်ကြိုတင်ပြင်ဆင်ဘာလုံးနေတာလဲဘာမှမရှိရေတင်းနောက်လာတဲ့ဆယ်တက်လက်ဒီပုံစံဒီဘဝပဲပြီးရင် suit တောင်းပြန်လာခံလိုက်မြဲအတိုင်မြဲ အရင်ပြဿနာကိုပြန်လာပြီးဆူတောင်းခံလိုက်မြေအရင်နေ့တုန်းကပြဿနာတွေပဲပြန်လာဆူတောင်းခံလိုက်မြေဒီနေ့ဘာလို့နေလဲဘုရားသခင်ထံကလာတဲ့ advice လို့နေတယ်ဝိညာဉ်တော်ရဲ့အကြံပြုခြင်းလို့နေတယ်ဝိညာဉ်တော်ရဲ့ဉာဏ်ပညာကိုကျွန်တော်တို့လိုအပ်နေတယ် hallelujah hallelujah အဲ့တော့ဒီဘာဉာဏ်ပညာယောသတ် sorry isat ခေါင်းပါတဲ့ကာလမှာဘုရားဒီမှာနေဆိုနေလို့ပဲမရဘူးလေဘာလို့မလုပ်ပါမလဲဆိုတာအဲ့ဒါဉာဏ်ပညာဖြစ်တယ် အဲ့အိဇာဘာလို့လဲဆိုတော့အိဇာမျိုးစိကျဲတယ်အဲ့ဒီမျိုးစိကအစတရားပွားသွားတယ်အဲ့ဒါဉာဏ်ပညာဖြစ်တယ်ဘာလောက်ရမှာလဲသိနေတာဘာလောက်ရမှာလဲသိတော့သူညာဖြစ်ပါစေဒီနေ့မှာဒီနေ့မှာဖျားရှင်တင့်ကို wisdom ပေးပါစေဒီနေ့မှာ financial နဲ့ပတ်သက်တဲ့ counselor ဟာတော့ဝိညာဉ်တော်ပဲကျွန်တော်တို့ advisor financial advisor ဟိုဝိညာဉ်တော်ပဲအဲ့ဒီဝိညာဉ်တော်ကဉာဏ်ပညာလည်းပေးအောင်မယ် hallelujah ဟိုအဲ့ဒီပညာဘယ်လိုရနိုင်တလဲ အကြီးကြီးだဖျားကိုကြောက်ဖို့မမင်းねထာဝရဖျားကိုကြောက်ရွံ့တော့တဘောဒီပညာကြီးမူလားအစာဖြစ်တယ်ဘေးကနေဆားမှာလေဖျားကိုကြောက်ဖို့မမင်းねဒါကြောင့်ခုနဝိညာဉ်တော်ရဲ့အလောက်လောက်တဲ့အရာခုနှစ်မျိုးတည်းမှာနောက်ဆုံးတစ်ခုอ่ะပါလေထာဝရဖျားကိုကြောက်ရွံ့တော့တဘောပေးတော့ဝိညာဉ်ねဝိညာဉ်တော့ပါအောင်ပေးလေဖျားကိုကြောက်တတ်ဖို့သင်ပေးတယ်အလောက်လောက်ရင်ပါလေမတရားတာမတမာတာတကယ်မမှန်တာတွေကိုမလုပ်ရအောင်ကျွန်တော်မှန်တဲ့အရာကိုရွေးရမယ်ဖြောက်မဲ့ရမယ်ဟာလို့ဆိုဖြောက်မဲ့တဲ့သူအတွက်ပဲဖျားသခင်ကမဖြောက်မဲ့တဲ့သူတွေရဲ့အုပ်စာကိုတူထားပေးတယ် ကိုတိုင်းတော့စုရမလို့ကိုကဖျားနေမှန်ဖို့ပဲဟိုဘက်ကဟာဒီဘက်ပြောင်းပေးလိုက်မယ်ကျွန်တော်ဖြားတင်းစလုံးဘာဖြစ်ရမလဲကျွန်တော်တို့တတ်တာမှာဖျားကိုကြောက်ရမယ်အဲ့ဒါပညာရှိခြင်းပဲဖျားကိုကြောက်ပြီးအလုပ်လုပ်ရမယ်လူလည်းမကြရအောင်မျက်မြန်ရရင်ပြီးရောกว่าဆိုပြီးတော့လူလည်းလည်းမကြရအောင်အစ်င့်လည်းမယုတ်အောင်ယုတ်မှမူကျွန်တော်တို့မရှိရအောင်လာဗန်ကရာကုတ်ပေါ်မှာယုတ်ပါတယ်အမရာကုတ်ကမယုတ်ပါဘူးအစ်ဆေးပဲရိုးသားပြီးလုပ်လုပ်တယ် ချိန်တန်တော့ကောင်းကင်တမန်ကောင်းကြည့်ပေးတာပဲယာကုတ်ကိုပဲကောင်းကြည့်ပေးပြီးချီးမြှောက်တယ်ဟေးယာကုတ်ယာကုတ်ကမမတ်မိဘူးဘာသူမှန်းကောင်းကင်တမန်ကောင်းကင်တမန်ဆိုတော့ဘုရားသခင်ကကောင်းကင်တမန်အပြည့်ထင်ရှားတာပါယာကုတ်ကဘုရားကိုမမတ်မိဘူးဘုရားကပြန်ပြောတာဘေဒလမားလေးတဲ့မင်းကြောက်တုံးကောင်းအောင်တော့ငါနဲ့တွေ့တယ်လေအာကို dollars အဲဒီအချိန်မှာဘုရားသခင်ကယာကုတ်ကိုကောင်းကြည့်ပေးတယ်ဒါဟာအတိတ်ပဲကကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ရဲ့ဘဝမှာအနိုင်ကျင့်အချင်းရုတ်တာတွေရှိပါတယ် အဲ့လိုရုပ်တိုင်းအောင်မြင်တာမဟုတ်ဘူးအာဗြဟံတော့ကလေသူ့မိမဘလိုင်းရုံမှာပြီအသိန်းခံရတယ်။ဣဇက်တော့ကလေသူ့ရေတွင်းလေးကိုလာလူကြတယ်။နိုင်ငံကမောင်းထုတ်ကြတယ်။ဒီကစီးပွားအောင်မြင်နေရမောင်းထုတ်လိုက်တော့အလကားနေနေတာလေ။ဖျားနဲ့မှန်နဲ့ righteous man နေတာဘယ်တော့မှမရှုံး။ရှုံးတယ်လို့ဘာလို့လို့တော့ခဏတော့ပေါ်သွားတယ်။ဒါပေမဲ့အဆုံးမှာသူတို့ပဲအောင်မြင်တယ်။ယာကုပ်ကကျွန်တော်အပြောက်တည်းကျွန်တော်ယူမယ်နော်။ စိတ်ဆိုရင်အပြောက်တိုးဆိုရင်အညိုကျွန်တော်ယူမယ်မွေးလာတဲ့အခ profit ကအပြောက်ကမွေးလာတဲ့မြတ်အညိုရောင်းမွေးလာတဲ့အားလုံးကယာကုတ်ပဲအဲ့ဒီ profit ကဒါပေမဲ့လာပန်းမတော့ပါလာပန်းမကြိုက်ဟာငါအဟားမထွက်လာပါလားကောင်းကြီးရှိတူကောင်းကြီးရှိတာပဲမနာလို့မဖြစ်နဲ့မကြေနိုင်အတူတူလက်တွဲပြီးပေါင်းလိုက်အတူတူလက်တွဲပြီးလည်းမပေါင်းသူများအောက်ပြင်တာလို့မနာလို့အဲ့တော့ဘာလို့လဲဆိုအပြိုင်ဆိုင်လုတဲ့နေနဲ့အတင်းမယ်ဒီတစ်ခေါက်ငါအကြားယူ ญาโกกก็โอเคไอตีนลุรอเลยปะตักหน่อยตะมี้นี to Again, et, so, ่แหละติ้งนะเออบาเลยสรแล้วโอเคถ้าสมมติอเปี่ยวอยู่อญูอยู่งาร่อดีดีอ่แซ่บเปี่ยวนี่ป่าหาหมูร่ออะเนี่ยบาผิดร่อแหละมวยแหละมวยล่ะอ๋ออเปี่ยวนี่ไม่มวยล่ะร่อหาลาบันตีนว่ะเปีย่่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 ่ မေမကကောင်းကြီးပေးဟုတ်ပဲ။ဘုရားတစ်ခါလေးကြရင်အရန်ကောင်းနေတဲ့လုပ်ငန်းတွေထားခဲ့ခိုင်းတာရှိတယ်။ဒါအဲ့အရာဒီကြုံနေတဲ့ခါမှာဝန်နေဖို့မဟုတ်ဘူး။ဘုရားသခင်ရဲ့နဲ့အတူမှန်ဖို့ပဲ။တင့်ရဲ့ဖြောင်းမှတ်ခြင်းကိုဆက်လက်ထိန်သိမ်းပါ။ငါဒီကလာမှာအစင်မပြေတော့ငါဟိုဟာလေးကိုငါပီလို့အချင်းရုပ်မယ်။အဲ့စိတ်တွေကိုကျွန်တော်ဖယ်ထားပါ။ဘုရားနဲ့မှန်အောင်နေ။လုံးဝဖြားရှင်ကောင်းကြီးပေးတယ်။ဟာလေလုယာ။နောက်ဆုံးတစ်ခုကျွန်တော်အရေးကြီးလို့တွားလိုက်တော့မယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ sorry အဲ့ wisdom ဘလိုရနိုင်မလဲကျွန်တော်သုံးချက်ပြောပြမယ်။ နမတိကတော့ wisdom ကိုကျွန်တော်တို့ suit down ခြင်းအပြည့်ရနိုင်တယ်ဓမ္မရာဆိုရင်တရားဆောင်အခန်းကြီး၃အငယ်၉မှာပါတယ်ဓမ္မရာဆိုရင်တရားဆောင်အခန်းကြီး၃အငယ်၉မှာကျွန်တော်ပဲကျွန်တော်ဖတ်ပြလိုက်မယ်တို့ဖြစ်ပြီကိုရောဂျွန်တီကိုရောဤလူတော့တရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းပိုင်းခြား၍တိတတ်တော်ဉာဏ်ကိုပေးတော်မူပါဤမြောက်လောက်များစွာသောကိုရောဤလူတော့ကိုအဘဲသူသည့်ကိုကိုအလွတ်လျောက်တရားစီရင်နိုင်ပါမည်နီးဟုတောင်းလျှောက်၏ သူတို့ရှောလမုံတောင်းလျှောက်တော့ပရနာစကားကိုထားရပြသည်နှစ်တက်တော်မူ၏။ဘုရားတိခင်အားလည်းတင့်သည်တာရှိသောအတက်ကိုမတောင်း။စီးစိန်ကိုလည်းမတောင်း။ရန်သူတို့၏အတက်ကိုလည်းမတောင်း။တရားစီရင်ခြင်းကတတ်နိုင်သောဉာဏ်ကိုသာကိုဖို့တောင်းလျှောက်သောကြောင့်တင့်တောင်းလျှောက်သည့်အတိုင်းငါပေး၏။ရှေးကာလ၌တင့်နစ်တူတော်သူတိရောက်မရမဖြစ်။နောင်ကာလ၌လည်းမဖြစ်နိုင်အောင်ဉာဏ်ပညာနှင့်ပြည့်စုံသောစိတ်ဝိညာဉ်ကိုတင့်အားငါပေးမိ။ တင်တောင်းနေဟော်ဖေ။တောင်းမှန်ဉာဏ်စီတမရတဲ့အလုံးထူးချားဆိုပါပြုတ်ပြင်းချင်းကတတ်နိုင်တော့မလို့ဗျာ။တကယ်ဉာဏ်ပညာပဲတောင်းနေဖေ။ဘလို့ဉာဏ်ပညာပေးရဲဆိုတော့မင်းနဲ့တူတဲ့ဉာဏ်ပညာမျိုးမရှိအောင်။မင်းတို့ကြောင့်ငါ special wisdom ပေးမယ်။ရိုးရိုး wisdom မဟုတ်။ရိုးရိုး wisdom မဟုတ်။ special ပေးမယ်ဗျာ။ဘလို့ special လဲ။ရှော့လုံးမုံ ਨੇ တူတဲ့သူကဘာမှမပေါ်လာအောင်။ဘေးအပိုင်းပါလေဉာဏ်နဲ့ပတ်တတ်။ရှော့လုံးမုံရဲ့ပညာကဘာမှရှိတဲ့ရှင်ပီရင်ကလေးစားရ။ ရှောလမုန်ရဲ့နေရမှာဘသူမှစိတ်မတိုက်တော့ရှောလမုန်ရဲ့နေရက်ကငြိမ်သက်သွားတယ်ရှောလမုန်ရဲ့နေရက်ကအရန်ချမ်းသာလာတယ်နိုင်ငံကြီးရရှောလမုန်ရဲ့နေရက်ကြီးကအစ္စရေလနိုင်ငံရဲ့ဘုံကြီးပြွန့်ထွက်သွားတယ်ဒါဝိဒ်ကတော့တိုက်ပွဲတွေဝင်ခဲ့ရတယ်ဒါပေမဲ့ရှောလမုန်နေရက်ကတော့ဘုံထွန်လင်းလာတယ်ဘုရားတူ Wisdom ပေးခဲ့တယ်ဒါကြောင့်ဘုရားကဘာပြောလဲဆိုတော့အခန်းငယ်၃၃မှာโทมะတပါသင်နစ်တူသောရှင်ဘရင်တယောက်ကိုမှသင်လက်ထ၌မရှိစေခြင်းငါသင်မတောင်းသောသူ சீசின் ဥစ္စာဂုံအတယုံငါပေးမယ်။မင်းလက်ထက်မှာမင်းလောက်ချမ်းသာရတဲ့သူမရှိရဘူးတဲ့။ဟာ။ခုတော့ချမ်းသာဖို့မတောင်းလို့ပညာတောင်းတာဟုတ်တယ်ဘုရားပြောတယ်။ငွေအရင်ကညီတည်းရွှေအရင်ကရှိရဉာဏ်ကိုတောင်းရမယ်။ဟာလေလုယ။အဲ့ဒီဉာဏ်ပညာကရှောလမုန်ဘဝကြီးကိုချမ်းသာကြွယ်ဝသာစေတယ်။ဒီနေ့မှာသင်ဟာ Spirit of Wisdom ကိုလိုအပ်တယ်။အဲ့ဒီ Wisdom ကိုရဖို့အတွက်ရှောလမုန်မဟုတ်ခဲ့တာလေ။ဆုတောင်းခဲ့တာဉာဏ်ပညာဉာဏ်ပညာဉာဏ်ပညာ တယ်အောင်ပေါ်လူကအတင်းသူအတင်းသားတွေဘလို့တောင်းပြီးလဲဆွတောင်းတော့အချက်အမှုကငါတို့တခင်ရရှိခွင့်ဖျားတခင်ဖြစ်တော်မူသောဘုံကြီးသောအဘခမဲတော်သည်ကိုတော်မြတ်ကိုသိခြင်းအလုံးကပညာကို၎င်းဖျားကိုသိသောပညာပေါ်ထွန်းသောဉာဏ်ကို၎င်းသင်တို့အပေးပါမြည်အကြောင်းနဲ့ခေါ်တော်မှုတော့ကြောင့်ညှော်လင့်ရသောအရာကအ배ရာဖြစ်သည့်ကို၎င်း တန့်ရှင်းသူတို့ခံရတော့အမွေတော်ကြီးဘုံစည်းစိမ်ကအဘယ်များလောက်ကြီးတီကိုလည်းကောင်းယုံကြည်တော့ငါတို့၌ပြတော်မူတော့အလွန်ကြီးလစွာတော့တကူတော်ကအဘယ်များလောက်ကြီးတီကိုလည်းကောင်းတင်တို့သည်ပြီစေခြင်းကတင်တို့၏ညံမျက်စီကိုလင်းစေပါမည်ကြောင့်ငါစုတောင်းနေတယ်ဘာလို့လဲစုတောင်းခြင်းကကျွန်တော်တို့ကိုပညာဝရစေတယ်နမနစ်ချက်ကတော့ဗာလဲဆိုတော့တရားဟောရာကျမ်းအခန်းကြီး34အငွေကိုးမှတရားဟောရာကျမ်း34အခန်းငယ်ကိုးမှ မောရှိအတွက်ငိုကြွေးမြည်တမ်းသောနေ့ရက်ကာလလွန်ပြီးမှနှုန်ဤတာယောရှုသည်အထက်ကမောရှိ၏လက်တင် mingla ကိုခံရသည်ဖြစ်ပညာတဘောနှင့်ပြည့်စုံတော်သူဖြစ်၍ဤတရီလာအမျိုးသားတို့သည်ယောရှု၏ဇကာကိုနားထောင်လျက်မောရှိအားသာရဖျားမိန့်တော်မူသည့်အတိုင်းပြုကြ၏ယောရှုက wisdom ကိုဗျာရရလေမောရှိ၏လက်တင်ခြင်းအဖြစ်ရလေဉာ wisdom ဘယ်လိုရနိုင်သေးလဲတကူကစကိုတိုင်းစူတောင်းခြင်းနောက်တစ်ခုကတော့ဖျားလူတွေရဲ့လက်တင်ခြင်းအဖြစ် inpartition အပြည့်ရနိုင်နေတယ်အသင်းဘွားမှာဖျားသိခင်တုံးတဲ့သူတွေနားမှာနေတတ်ဖို့လုပ်တယ်ဘုရားလူတွေနားမှာနေခြင်းကိုတန်ဖိုးထားတတ်ဖို့လုပ်တယ်ဘာကူးဆက်လဲအဲဒီ wisdom ကူးဆက်တယ် inpartition ဖြစ်တယ် hallelujah hallelujah နံပါတ်3ချက်ကတော့ပါလဲကျွန်တော်တို့ဘွားမှာ counselor ရှိခြင်းအပြည့် wisdom ကူးဆက်နိုင်တယ်ဖတော်ကသူ့နိုင်ငံခေါင်းပိုင်းဘာလို့ရမှန်းတူမသိဘူးအဲ့ဒါနဲ့ပတ်သက်ပြီး तू ပိုင်းချပြီး तू နာမလဲ အဲ့ခါမှာရောတက်ကဘာလုပ်ရလဲဆိုတော့အလုံးအကြံပြုတယ်။ခொနနစ်ကျွယ်ဝမယ်ခொနနစ်ခေါင်းပါမယ်ခေါင်းပါတဲ့အလယ်မှာဒါကိုစီစဉ်မဲ့ခေါင်းဆောင်တရားအောင်ငါတို့ခန့်ရမယ်။ဘာဘာဖြစ်ဖြစ်လေသူ့ရဲ့ advice ကလူကို wisdom ရစေတယ်။အတဲ့ဘွားမှာ adviser ရှိဖို့လိုတယ်အဲ့ဒီလူတွေအတဲ့ကို wisdom ပေးလိုက်မယ်။ဒါကြောင့်တင့်ဘွားရဲ့ဒီနေ့ငွေကြီးနဲ့ပဲဒီတိုင်းဆက်မသွားပါနဲ့တော့ငွေကြီးနဲ့ပတ်သက်တဲ့အမြင်တွေပြောင်းပြစ်ဖို့လိုတယ်။ထားတဲ့နှလုံးသားတွေပြောင်းပြစ်ဖို့လိုတယ် ng วย bò ถားတဲ့နှလုံးသားကိုကြည့်ပြီးချီးမြောက်တယ်ဖရာဖြစ်တယ်။ယေရှုကဇကေးအိမ်ရောက်တယ်။ယနေ့မင်းအိမ်မှာကယ်တင်ရှင်ဂျေစုတက်ရောက်ပြီလို့မကြင်ညာဘူး။ဇကေးကလေကျွန်တော်ရှိသည်မယောလေးစားပြန်ပြောပါတယ်ဆိုငွေအပေါ်ထားတဲ့နှလုံးသားကိုကောင်းတော်မြင်လဲမြင်哦ဟာတဲ့မင်းငွေနဲ့ပတ်သက်ပြီးမစိုးဘူးတဲ့။ချက်ချင်းပဲဘာပြောလဲ။မင်းကအာဗြဟံသားဖြစ်တယ်။ယနေ့ပဲမင်းအိမ်မှာကယ်တင်ရှင်ဂျေစုတက်ရောက်ပြီ။ယေရှုကကယ်တင်ရှင်ဂျေစုတက်ရောက်ပြီကိုလေငွေအပေါ်မှာထားတဲ့နှလုံးသားကိုမြင်ပြီးတော့ အဲ့ဒါကိုပြင်ကြပရော့ဖက်ပြုတ်လိုက်တာငွေရတတ်တဲ့သူတယောက်ကယေရှုနောက်ကိုလိုက်မယ်ပြောတယ်ကျွန်တော်ငင်ငေတဲကအရာအားလုံးကြင့်ပြီးပြီလေဘာဘာလို့သေးလဲထာဝရတက်ရဖို့လေယေရှုကဘာပြောလဲဆိုတော့ရှစ်သမယကိုစွန့်ပြီးတော့ငါနောက်လိုက်ဆိုတော့ငွေရတတ်တဲ့သူဖြစ်လို့တဲ့အဲ့ဒါကြတော့နည်းနည်းခတ်တယ်ငွေရတတ်တဲ့သူကကောင်းကင်နိုင်ငံတော်ဝင်လာခဲ့တယ်ဒါဆိုရင်ပသက်များများဝင်နေတာတွေကခတ်တာကိုပြောချင်တာလားမဟုတ်ဘူးငွေအပေါ်ထားတဲ့နှလုံးသားမမှန်ယေ ဖျာသခင်နောက်ကိုလိုက်ရတာတိတ်ခတ်တယ်။ဖျာငွေနဲ့ပသက်ပြီးအများနဲ့ဆာမွေးစ်တယ်။အာမင်။ဒါကြောင့်ငွေကြီးအပေါငါတို့ဘလို့ဂိုင်းတွေရမယ်။ငါဒီတက်ပို့ပြီးဖျာသခင်ကောင်းကြီးပေးလောက်ငါဘလို့အသက်ရှင်ရမယ်။ငါဘာလို့ဆုံးဖြတ်ဖို့လို့လား။ငါဘာလို့လက်တင်လား။ငါကောင်းကြီးရတယ်ငါဘာလို့လက်တင်လား။ကျွန်တော်တို့ဘွားမှာကျွန်တော်တို့ဘွားမှာဝိညာဉ်တော်ရဲ့လမ်းပြခြင်းရော advice လောက်ခြင်းကိုဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေရဲ့လမ်းပြခြင်းရောကျွန်တော်တို့ဘွားမှာလိုအပ်ပါတယ်။ hallelujah hallelujah amen ကျွန်တို့ပြီးတဲ့ခါမှာ ကျန်းစာတဲမှာလေဘာကြောင့်ဂေဟာစီကဘိတ်သိက်နှဆမရရလဲဂေဟာစီငွေအပေါ်ထားတဲ့နှလုံးသားကြောင့်ဒီချိန်ကငါတို့လက်ခံမယ့်အချိန်မဟုတ်ဘူးဒါပေမဲ့ဂေဟာစီကအေးလီရှေဟာကိုသူလိုချင်တဲ့အတွက်အေးလီရှေမသိအောင်တော့မလာရဘူးဘိုးချုပ်နေမရှေကနေဒါနဲ့အေးလီရှေကစိတ်ဆိုးတယ်ဘိတ်သိက်မရဘဲနဲ့ညူသွားတယ်ဘာလို့လဲငွေအပေါ်ထားတဲ့နှလုံးသားကြောင့်ယူဒက်ရှေကာရုပ် ငွေပေါ်ထားတဲ့နှလုံးသားမှားတဲ့အတွက်ယေရှုနောက်လိုက်တဲ့တမန်တော်တွေမှာမပါလာဘူး။ဘာနဲ့ပသက်ပြီးတော့နှလုံးသားမှားတယ်ပ ੱਸ ံနဲ့ပသက်ပြီးတော့။အဲကြောင့်ငွေကြီးကြီးနဲ့ပသက်တဲ့အောင်မြင်မှုတိတ်အကြီးကြီးတဲ့။ယေရှုကသူပြန်ကြွလာမယ်နေ့နဲ့ပသက်ပြီးမဿဲ25မှာဘာနဲ့ဥပမာပေးလဲ။လူ3ယောက်အကြောင်းနဲ့ဥပမာပေးတယ်။တစ်ယောက်ကိုအခွင့်60ပေးတယ်၊တစ်ယောက်ကိုအခွင့်20အဲဒါရွှေဖြစ်တယ်။အခွင့်ဆိုတာ talent ဆိုတာကဒီ kg နဲ့ပြောရင်33 kg လောက်ရှိတယ်။1 talent ကို 5 <Five> talent ဆိုလို့ရင်တော့33ကိုငားနေမျောက်လိုက်တော့ရွှေ33 kg ဆိုတာဒါတော်တော်များသွားပြီ1 kg တောင်မှမြန်မာငွေနဲ့ဆို3900လောက်ရှိမှာလေခမ်းမ်းကြရနည်းပေါက်စီရတော့တမျိုးပေါ့ဟုတ်တယ်မလားဒါဆိုရင်33 kg ဆိုအတွက်ကြီးတော့အဲ့တော့5 talent ပဲ5 talent ပဲ နောက်တကြောက်တော့2 talent ပေးတယ်နောက်တကြောက်တော့1 talent ပေးတယ်ဒါမဲ့အခွက်90ရရတဲ့သူอ่ะတဲ့သွားပြီလုပ်ငန်းလုပ်လိုက်တယ်တွားပြီအလုပ်လုပ်လိုက်တယ်သွားပြီးတော့ဒီငွေအပေါ်မှာထားတဲ့နှလုံးသား ਨੇ အဲ့ဒါ ਨੇ ပတ်သက်တဲ့ကောင်းမွန်စွာပြုတ်ခြင်းဘုရားသခင်ကပါအကျင့်သူဒီရတတ်ဣတထိုးသူငါထပ်ပြီးအောင်မယ်ဟာနောက်တကြောက်90တမားကိုပြောတော့သူလဲထပ်ပြီးတော့90ထပ်ပွားသွားတယ်မင်းလဲရတတ်တယ်လေမင်းကကောင်းကြီးထပ်ပြီးအောင်မယ်90တမားじゃတော့တဲ့ မလုတ်တက်လို့တဲ့ပြင်းပြီးတော့ဘာမလုတ်ပဲနဲ့ပြန်သိမ်းသားတဲ့ပြန်လာတော့ဘာမှမတိုးဘူးတဲ့ရှိသမျှအကုန်ပြန်ယူမယ်တဲ့စိုးညင်ပြင်းကြီးတယ်ငယ်သားတဲ့အန်သွွားခိတ်ကျိတ်တဲ့နေရာကိုသွားမယ်ရှိသမျှအကုန်ပြန်နှုတ်ခဲ့ရေရှုက तू ကြွားလာမယ်နေတော်မှာရေရှုဥမ္မာပေးတဲ့ခါမှာလူတွေငွေအပေါ်ထားတဲ့နှလုံးသားနဲ့ပတ်သက်ပြီးဥမ္မာပေးတယ်ဘလောက်တောင်မှကျွန်တော်တို့ကပွားတဲ့သူလားအနှုတ်ခံရတဲ့သူလားညီကောင်းတော်မှများအားလုံးဟာတိုးပွားတဲ့သူများဖြစ်ပါစေ ဒီနေ့ရမှာညည်းတွားအပြစ်တွေစိတ်တက်တေကြစိတ်ညစ်နေတဲ့နေပဲမှာမဟုတ်ပဲနဲ့ဖရာရဲ့လမ်းပြခြင်းဒီနေ့မှာရှိပါတယ်။တင့်ပေါ်ရဲ့မဆာခြင်းတန်ရှင်းတော်ဝိညာဉ်တော်ဖြစ်တဲ့ဒါကြောင့်ဝိညာဉ်တော်တင့်ကိုမဆာပါစေ။နောက်ဆုံးတစ်ခုလေးကိုကျွန်တော်ပြောပြီးအဆုံးသတ်မယ်။အဲ့ဒါတော့ဘာလဲဆိုလို့ရှိရင် Spirit of Might ဖြစ်တယ်။အဲ့ဒီ Spirit of Might ကနောက်တစ်မျိုးကဘာလို့ခေါ်လဲဆိုတော့ Annoying ဖရာရဲ့ ability ဖရာသခင်ရဲ့အစွမ်းတတ္တိခွန်အား Supernatural Strength တပါဝါလုံးနဲ့ခွန်အား တဘာဝလွန်နဲ့တဆွမ်းနိုင်ခြင်းကျွန်တော်တို့ရဲ့အကြီးအချင်းနဲ့မဟုတ်ဘူးဖခင်သခင်ရဲ့တဘာဝလွန်နဲ့တဆွမ်းခြင်းဟေရှားကံကြီးတစ်ဆေအငွေ29မှာဟေရှားရ30အငွေ29မှာထိုကာလ၌သူဤဝုံကိုတင်းပခုံးပေါ်ကလကောင်သူဤတဘိုးကိုတင်းလဲဖို့လဲရင်းပေါ်ကလကောင်ချရည်စူဝခြင်းဂျေဆူကြောင့်တဘိုးပျက်စီးရည် สูว่าจนเจซูสูรอังกฤษโล annoy him လို့ခေါ်တယ်ဘိတ်တိတ်ချင်းဘိတ်တိတ်ချင်းကြောင့်တပိုးတွေပြက်စီးတယ်တချို့တော့ crisis တွေ costly အမင်္ဂလာတွေချိန်ချင်းတွေပြက်တနာတွေအကျက်တဲတွေအားလုံးဟာဘိတ်တိတ်ချင်းအပြည့်ပြက်စီးတယ်ကြောင့်ဘိတ်တိတ်ချင်းရှိတဲ့သူဟာအောင်မြင်တယ်အာဗြဟံမှာတခြားအရှိတာမှို့ဘူးအာဗြဟံမှာဘိတ်တိတ်ရှိတယ်ဣဇက်မှာဘိတ်တိတ်ရှိတယ် ยากุ้มมาเบิ่ดเต้ยຊິຖ້າຈັ່ງຫຼິຍາກົກກໍພາຕະລິດສັນມຸ້ຍມຸ້ຍຫຼາຊິນບໍ່ມຍົາຍາກົກມາເບິດເຕ้ยຊິໂອມແປນລະຍໍຕະກາເບິດເຕ้ยຊິແດ່ອະຕົວຈົນອິນເນຍາວໄປແມ່ໂຮມມາອະຄົາສອງແມ່ປ່ຽນໂລວ່າລະທ່ອງຈາໄປແມ່ຄົາສອງຜິດພາ રો ພິຍເນມິຕິນຕົວດ້ວຍແດ່ຕັ່ງເງີບີ້ມຽນນາຫຼິເງີປີ້ໂທເຮພາ રો ເນຕຸ້ຍຍາມຫ້າພາ રો ເນຕຸ້ຍຍາມງາຈောက်ເດນງາ ဘိတ်တိတ်လိုအပ်တယ်ဘာရောတွေဘာတွေ तू မသိဘာရောနဲ့တွေ့လဲ तू အောင်မြင်ပြီပြန်လာဘာရောဟုတ်ဥဆောင်ပြီပြန်လာဘာရောဟုတ်တွန်တင်ပြီပြန်လာခဲ့တယ်အဲ့ဒါဘိတ်တိတ်ချင်းဖြစ်တယ်အာဘရမ်မှာဘိတ်တိတ်ရှိတယ်အီဇက်မှာဘိတ်တိတ်ရှိတယ်ယာကုပ်မှာဘိတ်တိတ်ရှိတယ်ယာကုပ်မှာဘလို့ဘိတ်တိတ်လဲယာကုပ်ကမျိုးစိကြဲတယ် तू ဟာအစတရားပွားတယ်ဂျန်နေသူတွေရာလုပ်ငန်းအဆင်မပြေကြအဲ့ဒါနောက်ဆုံးယာကုပ်ကို jealous ဖြစ်တယ်အဲ့ဒါရေထွင်းတွတဲ့ယာကုပ်တွင်းတွတဲ့ရေထွင်းကရေထွက်လာတယ်ဂျန်နေသူတွေတွင်းတွထာရေမထွက် အဲ့ ਨੇ ယာကုတ်တူတဲ့ဟာအဲ့ဒါငါတို့ဟာမင်းဘာလို့လူလာလဲဆိုလာမတော့တယ်ယာကုတ်ကပြေးလိုက်တယ်ဘာလို့လဲငါဗိတ်သိက်ရှိတယ်ငါလှုပ်ရင်ရေထွက်မှာပဲဘယ်နှားငါတူတူရေထွက်မှာငါ့ဦးဖိန်ရေရမှာမဟုတ်တော့ဘူးအရေးကြီးတာယာကုတ်ပဲအဖြေကယာကုတ် sorry isat အဖြေက isat ပဲ isat တူတဲ့ရေအတွင်းကရေထွက်နေတာဘာလို့လုံနေတာလဲကျွန်တော်ဒီနေ့မှလူလေကြတက်ဖို့လုံနေတာမဟုတ်ဘူးဘယ်လူကိုငါလူလေကြတက်ရမလဲဆိုတော့လုံနေတာမဟုတ်ဘူး ညနေညနဲ့တွေလုံနေမှာမဟုတ်ဘူးကျွန်တော်တို့လုံနေတာဘိတ်တိတ် hallelujah hallelujah လုံနေတာဘိတ်တိတ် ঈ ဇက်တဲ့ machine လာဘိတ်တိတ်ပဲဒါ ਉਹ ညနေညနဲ့ညာပြီးတော့လူလေလာကြတဲ့သူတွေက ঈ ဇက်ကြီးကိုမောင်းထုတ်လိုက်တာသူတို့ခံရတာလုံနေတာဘိတ်တိတ်ဘိတ်တိတ်ရှိတဲ့သူကဘယ်သူမှထိမရဘူး hallelujah ဆာလန်86မှာဒီလိုပြောတယ်ကျွန်တော်ပဲဖတ်ပြပါမယ်ဆာလန်86မှာ အခန်းငယ်20မှာငါချွန်သားဝဲကိုငါတို့ဧတန်ရှင်းသောစီနဲ့ဖိတ်သိပ်ပေးပြီဖိတ်သိပ်ပေးပြီဖိတ်သိပ်ရင်မဖြစ်ပြီလေသူ့ဘက်မှာငါလက်တီတီလိုက်ပြီဒါပဲဖះကသူ့ဘက်မှာပါပြီဖိတ်သိပ်ရှင်ကဘသူပါလာပြီလေဖះပါပြီယောသတ်နဲ့သူဖះရှိရဆိုအထိပဲမလုပ်လိုက်တာလေယောသတ်ကိုဖះကဖိတ်သိပ်ထားလိုက်တာယောသတ်ဘက်မှာဖះပါပြီဖိတ်သိပ်ပါပြီဆိုဒါပဲယောသတ်လုံရင်အောင်မြင်ပြီပဲလုံလေတဲ့များမှာအောင်မြင်တယ်တဲ့ဒါကြောင့်ပေါတိပါစိတ်ချဝါ යි သူမကြည့်တော့ဘူးပါဆိုယောသတ်လုတာအလုံးအောင်မြင်တယ် ရော်တဲ့အပြိုးနဲ့အောင်မြင်တာမဟုတ်ဘူးလက်တွဲอยู่มาအောင်မြင်နေရအတီးအာဖြစ်အပင်ရဲ့သဘောကိုတွေ့ရတယ်သူ့ကြည့်လိုက်အကုန်အောင်မြင်နေတာအခဲငယ်20မှာ21မှာသူ့ဘက်မှာငါလက်တီတီလိမ့်မီငါလက်ယုံတီသူ့ကိုမြဲမြံခိုင်ခံ့စေပြီးရန်သူတီသူ့အုပ်ဆောက်အနိုင်အထက်မယူတော့ဒါပဲအဲ့ဒါဘိတ်သိက်ဘိတ်သိက်ဆိုပါလေရန်သူလားလူလိုမရတော့ညတော့อีเซ็คကိုလာလူတယ်ဟဲ့ငါတို့อีเซ็คကလည်းဘိတ်သိက်မရှိဘူးလားမဟုတ်ဘူးခဏဆောင်ကြည့်လိုက်နောက်နေ့ကျတော့အပြီးမလတ်မင်းကိုယ်တိုင်းပြန်လာခေါ်ရအဲ့ဒါပါလေအဲ့ဒါ annoyed a nighted money ဘယ်သူမှထိလို့မပြတော့ဒါကြောင့် touch not my anointed ဘိသိက်ခံသူလာမထိနဲ့ रे ဗျာရန်သူတွေကသူ့စာလုလို့မရအောင်ကျတော့တင်啊ဘိသိက်ခံသူဆိုရင်လေဘသူငါ ला ထိမလားမသိဘူးငါ့ဟာရှင်မလားမသိဘူးငါ့ဟာပါသွားမလားမသိဘူးငါ့ဟာ겅သွားမလားမသိဘူးငါ့အကိုက်စားကင်မရာမသိဘူးအဲ့လောက်ကြီးမကြောက်နဲ့ဖရားနဲ့မှန်အောင်ดิဘိသိက်ကိုစာငတ်နေဗျာဘိသိက်ဗရရလေခဏနေကျွန်တော်ထည့်ပြောမယ်ဘိသိက်ကိုစာငတ်နေဘိသိက်ကိုစာငတ်နေအစ်တင်းအောင်မြင်လိုက်မယ်တင်းတင်းရဲ့ငွေကြေးနဲ့ပတ်သက်ပြီးတင်း breach တွေ့ကြရလိုက်မယ် အခုဘာဖြစ်လဲရန်သူအနိုင်တက်မလို့ရဘူးလေရန်သူတွေအနိုင်တက်မလို့ရမတရားသောသူတွေလည်းမညှင်းစေရတယ်အခုဒီနေ့ရက်မှာငွေကြီးနဲ့ပတ်သက်ပြီးတော့အချက်တဲတွေဖြစ်လာတယ်အချက်တဲတွေဖြစ်လာတော့ဘာဖြစ်ဖြစ်လာပြီလဲငွေကြီးနဲ့ပတ်သက်ပြီးတော့မတရားတဲ့နီလန်းနေနေလောက်တာဒီအများကြီးရှိလာပြီမတရားတဲ့နီလန်းနေအစမတန်တွေဖြစ်လာတယ်ခက်ခဲလာတွေလူတွေပိုခက်လာပြီဒါပေမဲ့ဘာမှမဖြစ်အောင်ဆိုအဲ့ဒီညှင်းဆဲခြင်းနေဘန်းကိုတင်မခံရအောင် ညင်းစေချင်းရဲ့တံကိုသိမ်းမခံရအောင်။ဘာလိုနေတာလဲ။ဗိတ်သိက်ပဲလို့နေတာ။ယန်သူတွေမရှိတော့မို့ယန်သူတွေရှိနေမှာ။ညင်းစေတဲ့သူတွေမရှိတော့မို့ညင်းစေတဲ့သူတွေရှိနေမှာ။လူလဲကြတဲ့သူတွေရှိနေမှာ။ဒါပေမဲ့အဲ့ဒီတံကိုသိမ်းမခံရအောင်။ဟာလေလူးယာ။သိမ်းမှာဗိတ်သိက်ရှိတယ်။အငငယ်ဘလောက်မှလဲဆိုအခန့်ငယ်၂၃မှာသူ í ယန်သူတို့ကိုသူ့ရှိမှာငါနှိမ့်ဆက်ပြူ။ဟာသူ့ကိုယန်သူယန်သူတွေကိုသူ့ရှိမှာနှုတ်ဆက်မယ်လို့ခင်ဗျာ။အဲတော့ငါကြီးကျွန်တော်ကြီးယန်သူတို့ကိုရှိမှာကျွန်တော့်ဘုဇပွဲကိုခင်းတဲ့ခင်ဗျာလို့ဒါဝိကဒါကြောင့်သချင်းဆိုတာ။ သူမုံတော့သူကိုတန်ခတ်ပြည်တယ်။သင်ကဘိသိက်ရှိဖို့လိုနေတာ။သင်မုံနေသူတွေတော့ဖခင်တရားစီရင်မယ်။ငါဤတစ္ဆာနဲ့ကြွလာသည့်သူ့ပတ်မှာပဲနေရွေး။ငါဤနာမအပြည့်သူ၏ဥ újo သည်ချီမြောက်လက်ရှိနေပြီ။ဥ újo ဆိုတာအခွင့်အာဏာ။သူ့ရဲ့ authority ကိုဖခင်အရှိန်မြင့်ပေးမယ်။ဘိသိက်ပဲလိုနေတာ။ hallelujah ဒီထဲမှာဘိသိက်ခံသူတွေနဲ့ယောက်ရှိတဲ့လက်ကရစ်ထောက်ပြပါအောင်ဒါမျိုးလေး။အာမင်အာမင်အာမင်ဘိသိက်ခြင်းဘိသိက်ခြင်း hallelujah ဖေးတဲ့ချင်းဒီမှာထပ်ပြောတယ်အခန့်ငယ်26မှာသွေးလက်ကိုလေပင်လေပေါ်မှာ၎င်းနဲ့သွေးလက်ရလက်ကိုမြစ်တီပေါ်မှာ၎င်းငားတင်သားမြည်တယ်။တည်ရင်လက်တရပတ်သက်မှရှိတဲ့အိတ်ထဲမှာပဲထည့်ထားရမှာမဟုတ်ပဲနဲ့တည်ရင်လက်တရမြစ်တီရောပင်လေတီပေါ်မှာဟောလက်တင်ရမယ်။မြစ်တီပင်လေတီကိုလက်တင်ရမယ်။သူကလေကိုတော်ဒီအကျွန်ုပ်အဘ အကျွန်ုပ်ရဲ့ဖီးယားတစ်ခင်အကျွန်ုပ်ကိုကဲတင်ရာကြောက်ဖြစ်တော်မူဘူးကြွေးကြော်လိုက်မိတယ်။အဲဒီလူကအောင်မြင်သွားရင်ယေရှုကန်းသွားတာမှမဟုတ်ဘူးဖီးယားတစ်ခင်င່າຍင່າຍကဲတင်ရာကြောက်ဖြစ်တယ်သင်းဆူလိုက်မိတယ်။ဟာလေလုယာကျွန်တော်ကဲတင်တဲ့အရှင်ပဲကျွန်တော်ယေရှုပြုတဲ့အရှင်အငယ်26မှာအကယ်စင်စစ်သူ့ကိုတားဝူးရမှာခံထားပြီးလော်ကီရှင်ပင်းနေဒီပေါ်မှာငါချီးမြောက်မယ်။ငါဂိယုနာဟာသူ့အဖို့အစဉ်ဆောင်၍ငါဤဗရိညင်တရားသည်သူ့၌မြဲမြံလိမ့်မည်။သူ၏အမျိုးအနွယ်ကိုအစဉ်အမြဲတည်စေမည်။ အကကခသတပပသပသတသပသအထောသအပရသော်ပရတင်သလောလ်အပမသ်သသပခပပသသောမှအပမောသလလစတရအခသကာတလရမရိတွ်။ 我不能不操你了，他会不能够藐你东西的，阿爸说了，大卫不能够藐你了，藐你不够路啊路多少的，阿爸都没带来，阿爸就说大卫不能够一撒雅玛西，都阿美了，阿阿美的哈利路亚，弟兄撇的看一撒雅玛西的，讲几句 s 话些，一撒雅玛西的，讲几句比话些，的讲几句，天爷白看的，就讲几句，天哪白看的，撇的弟兄一撒雅玛西的，讲几的塞罗巴特迪尼亚撒，不得看路比死吧，哈利路亚，哈利路亚。 Hallelujah Shakkabar Rabbah andarabaki tarabahasaia. ဘိတ်တဲ့ချင်းဘလိုရမလဲ။အရေးကြီးတာ impartation ဖြစ်တယ်။ impartation ။လက်တင်ခြင်းဖရာသခင်ရဲ့ဘိတ်သိက္ခံသူကပြန်ဘိတ်သိစေလို့ချင်း။တကယ်မလို့ယာကုပ်ကဣသစီယာဘိတ်သိက်ကိုလိုခြင်းတဲ့အတွက်ဣသစီယာမလာပြီးတော့အမဲဟင်းလျာကိုချက်ပြီးတော့စူတောင်းလာခန်တယ်။ဘာလုပ်လိုက်တာ impartation ပေးလိုက်တယ်လက်တင်ပြီးတော့။လက်တင်ပြီးတော့ ไอ้เล็ดเต็นนาเรามาเนาะตันตยาขึ้นมาซะโหลเตชะตะโกลงอม้วยดิตัดไปเปลี่ยนเซ็นว่ะล่ะบ่รู้จริงน่ะแหละใบ้ๆรู้จริงตาอูใบ้ๆกูรู้จริงน่ะม้วยกระเดยะญีกูเนี่ยหยกก็ยันขึ้นเนี่ยอิงถั่วขึ้นโหลตาอูใบ้ๆกูไฟท์แท้มาเลยอ่ะสางงัดหนิจู่ว่าอัตจีนี่บ่มาสางงัดดิยากกก็ไฟท์แท้มาเลยอ่ะไฟท์ทากองเกณฑ์ตะมันเนี่ยไฟท์ทาอัตจีมาไฟท์ทาโหว่าไบท์แท้มาเลยอ่ะไฟท์ทาไอ้โดนอ่ะไม่ยะไล่โหลกองเกณฑ์ตะมันมาไม่หลุดท่าเรากูជីดอกเงยโดนอ่ะโหล่หลุดไปแล้วกูหล่นลงไปปุ๊บ Hallelujah. ဗိသိက်ကိုအလို့ယူတယ်။ဗိသိက်ကိုအလို့ယူတယ်။တကယ်တခါကျဟဲ့ငါငယ်သေးတယ်။တချို့လဲတာသမိရှိရင်ငါတာသမိကငယ်သေးတယ်။စုရိဘာတောင်းတက်ဆရာမလို့သေမလုံးနဲ့။ယာကောကဗိုက်แท้မာတွေက노ထာမှုဖြစ်နေ။ယာကောကအရင်မထွက်အောင်မှာကြလို့တာအူကောင်းကြီးမရမှာဆိုလို့ဟိုအကိုခြေနောက်ကိုဇွဲထားတာဖနာ ਉ ။ဗိသိက်ကိုဟိုဗိုက်แท้မာတွေကစာငတ်တယ်။ဒီနေ့သင်ကလေးတွေကဗိုက်แท้မာတွေကစာငတ်ဖို့စတင်ရမယ်။ဖွတ်လာပြီဆိုရင်ဗိသိက်ခံသူဖြစ်ရတော့မယ်။အာမင်။အာမင်။ပရိစာစီယာယောဟန်ကဗိုက်แท้မာတွေက ဝိညာဉ်တော်နဲ့ပြေးသွားတာသူအမေရပရောဖက်ပြိုးနေတဲ့အထဲမှာခလေးရခုံနေပြီ노ထနေပြီအာမင်ဒီနေ့အချို့ကအသက်16ဆက်ခုံရှိပြီငါတို့ကလည်းငယ်သေးတယ်ဘုရားနဲ့အဲ့လောက်တွားလာကြမှာမလို့သေးမဟုတ်ဘူးဟိုမှာဘိုက်သေးမာတွေကဝိညာဉ်တော်နဲ့ပြေးသွားနေပြီဘိုက်သေးမာတွေကဘိသိက်ကိုလိုခြင်းနေပြီအာမင်အာမင်ဟာလေလုယာဘိသိက်ခြင်းဆိုပါလဲ impartation အဖြစ်ရတယ် ကျမ်းစာထဲမှာပေါလုကတိမောသေကိုပြောငါလက်တင်ခြင်းအပြစ်ဖိယားသခင်တဲ့ကိုပေးတော်မူသောစုကိုမနှိုးစော်ပဲမနေနဲ့။စုကျေးစုတွေဘာအပြစ်ကူးဆက်လဲ။ Infatition အပြစ်ကူးဆက်။အမဒီတစ်ခုတည်းနဲ့မရအောင်။ဒီတစ်ခုတည်းနဲ့မလုံလောက်ဘူး။ကျွန်တော်ဒီမှာဘာတွေ့ရလဲဆိုတော့ဘိတ်သိက်ခြင်းဟာ covenant ဖြစ်တယ်။ဒီ annoying the might spirit of might now to your ability ။ဘုရားသခင်ရဲ့ power ဘုရားလုံနိုင်တဲ့အစွမ်း။သေစီဝိုင်းလေးထုတ်တယ်။တင်လို့ရင်အစ30အစ40အစ50အစ60အစ100တိုးပွားတယ်။အဲ့ဒါပါ spirit of might တိမ်ပြတိုးွားစေတယ်အခွံ90ရှိရသူကနောက်90တိုးလာတယ်20ရိုက်သူကနောက်20တိုးလာအပါ Spectre of Might နာမခိုးတရားတော့ဘာမတိုးဘူးဒီတိုင်းပဲဖြတ်တာပြာအဲ့ဒါမျိုးမဖြစ်စေချင်သူက Spectre of Might ပဲစေချင်လေ130ပဲစေချင်ပဲဂျင်ဘာမှတွေ့ရလဲဆိုတော့တရားဟွေးရအခန်းကြီးရှစ်အငွေဆတ်ရှစ်မှာတွေ့ရတယ်တရားဟွေးရရှစ်အငွေဆတ်ရှစ်မှာအဲ့ Spectre of Might ဖြစ်တယ် ငါတကူငါလက်တတိအဖစ် EC 6ခေါကနေစဖတ်မယ်6ခေါကနေ sorry 6ခေါကနေငါတကူငါလက်တတိအဖစ် EC စိန်ကိုငါရတတ်တယ်ကိုစိတ်ထဲမှာအောင့်မေ့ခြင်းအဖြစ်ကိုသတိနဲ့ရှောင်တော့ရှောင်နဲ့ဘာလဲငါအဆွမ်းမဟုတ်ဘူးတယ်ဒါကြောင့်ဒီနေ့မှသင်ကြည့်ရမှာငါအဆွမ်းမဟုတ်ဒီနေ့ငါကောင်းကြည့်ရမယ်ငါလုပ်ငန်းတွေအောင့်မြင်မယ်ငါ့ငွေကြီးကြီးနေပေမဲ့ငါအောင့်မြင်မှုရမယ်ဒီလို currency crisis ဖြစ်နေတဲ့အချိန်မှာဒါပေမဲ့ nga aswan aphyi ma ho eh aphyi ko shaung ne tin yi phaya thakin thabara phaya o da au myi ya me phaya o be pyan thiri ya ba le a la ba le a chau mu ga de ba yi le tin yi bo bi lo a cain so do de bo bi de ko prophet phyu ga de phaya a la ba le ai prophecy ya bray nyin taya do ko nga yan ni ketho ti se chin ga de bo bi de abraham isaac yakob lo tin ko khuna chin do taya hwa de de ma the bi bi yan au myin ga de ngwe ji ne pat de di paukou ri lo nga prophet phyu ga de a la ba le nga bray nyin ဒိပရအဘရာအိဇေယာကုတ်အောက်မြင်တာပြိညင်းထဲမှာရှိလို့အဲ့ဒီပြိညင်းဒီနေ့အထိလည်းငါပြန်ထင်းစောင်းစောင်းချင်းတယ်အဲ့ဒီမင်းအဖိုးတွေနဲ့ငါဂရိပေးခဲ့တဲ့သကားကိုငါဒီနေ့အထိတည်ကျင်တယ်တဲ့အဲ့ဒီဂရိကဘာလဲဆိုတော့ပဋိညင်းနဲ့အဲ့ဒီပြိညင်းကဘာလဲမင်းတို့ကောင်းကြီးရရင်အဲ့ဒါငါเจ้าဆိုတာကိုအတိမတ်ပြုတဲ့အနေနဲ့မင်းတို့ဆဲဖို့တဖို့ပြန်ယူလာမယ်ငါเจ้าမင်းတို့ကောင်းကြီးရတယ်ဒီလက်တည်ကြောက်ဖို့ငါเจ้าဆိုတာကောင်းကြီးရတဲ့အနေနဲ့မင်းတို့ရဲ့ဥစ္စာငါရှိမှလာပူဇော်ရမယ် အဲ့ဒီလိုမျိုးပရိညင်တို့တော့လောက်တာတယ်။အဲတော့ယေရုရှလင်ကိုတို့ကတနစ်မှ3ချိန်ပြန်ယူလာရတယ်။အာပရန်ကလေပြည့်ညက်တရားမရှိခင်တည်းကကပဝူးချန်းကာလာပြည့်ညက်တရားမရှိဘူး။အဲ့မရှိခင်ကလေးကစစ်တိုက်ပြီးအောင်မြင်လာ။အဲ့အောင်မြင်တဲ့ကြွေွားမှုတွေကိုတွားပြီးတော့မေလခိစီတဲကိုတွားပြီးတယ်။ဆဲဖို့တဖို့။အဲ့ဒါဘာလို့ခေါ်လဲဆိုတော့ပရိညင်ဆိုတာ join ရတာ။ပရိညင်ဆိုတာဆူတောင်းတာမဟုတ်ဘူး။ပရိညင်ဆိုတာလာ join လိုက်တာ။ အဲ့ဒီ brain ရင်အဲ့ဒီ system အဲ့ဒီဖရားရဲ့တတ်မှတ်ချက်ကိုမင်းတို့လာ join မယ်လားအသုံးပြုမယ်လားအဲ့အတိုင်းပဲသက်ပြီးသွားမယ်ဆိုရင်လည်းငါဘက်ကလည်းအဲ့ဒီ brain ရှင်ကိုတီးဖို့တော့ငါဂရုပြုပဲတဲ့အဲ့ဒါပါလဲဆိုတော့ season ရတတ်တော်အစွမ်းတတိကိုဖရားသခင်ပေးတော်မူ၏ဟာလေလုယာအဲ့ဒီ brain ရင်ထဲမှာဘာပါလဲဆိုတော့ season တခြားကောင်းကြီးမဟုတ်တော့ season ရတတ်တဲ့အစွမ်းတတိ power to get what joy water အစွမ်းတတိ ကျွေဝရ် power ကျွေဝရ် annoying တချွာအဲ့ annoying ကိုဆူတောင်းခြင်းနဲ့တင်ပိုက်နေတယ်အားတွေပဲညောင်းလာနေဆူတောင်းခြင်းနဲ့ယေရှုနာမ၌ကြည်ညာပြီးတင်ပိုက်နေတယ်ဒါမဲ့အဲ့ဒီအဲ့ဒီရကောင်းကြီးတက်ရောက်မှုတွေလည်းရှိပါတယ်ကျွေးကြောခြင်းအဖြစ်စီစဉ်လာတဲ့ကောင်းကြီးတွေရှိပါတယ်မကျွန်တော်နားလေခဲ့တာတော့ကျွန်တော်စင်နစ်စင်ဖို့ဖရာကိုတည်ပြီးနောက်ပိုင်းကလေးကကျွန်တော်ကျွေးကြောခဲ့တယ်ကျွန်တော်ဘရင်းညင်မှာလာမ join မချင်း ကျွန်တော်ရေငွေကြီးနေပတ်သက်ဖ िया နဲ့ပတ်သက်ပြီးကျွန်တော်ရဲ့စီမံ manage လုပ်တဲ့အရာတွေကျွန်တော်မပြောင်းလဲလာမချင်းကျွန်တော်ပြောတဲ့ဟာတွေကနံပါတ်ပဲကြီးတာအိတ်ကတ်ထဲရောက်လာရင်နံပါတ်မကြီးလာဘုံသွဲရတာတွေကနံပါတ်မကြီးလာဘာဇက်ပဲကြီးလာစကလုံးတွေကြီးလာအရင်တော့ကြီးတင်မှာအဲ့ဒါတော့အရင်တော့ကြီးရမယ်ကောင်းပါတယ်ရှားအသက်တည်ခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်မှန်တယ်ဒါပေမဲ့ပြောတဲ့ဟာတွေကတကိုးပါလာပို့ဒီခါကြီးဘာဇက်ကပဲပါလဲလက်ကမပါဘူး ဒါဒီလက်ကိုဖရားက power to get world seizing yare aswantati ဒီလက်ကိုဖရားကဘေးချင်းမှာပြောင်းလိုက်ဆိုတော့သူပြည်ညံမှာလာဂျွိုင်းင်ပြောင်းပေးတယ်ပြည်ညံထဲမှာဂျွိုင်းမှာဖရား ਨੇ အဲ့ဆိုရင်သင်ဟာဒီ annoying သင်တတ်တာမှာ season လိမ့်မယ်ဒီဖိတ်သိချင်းသင်တတ်တာမှာ season လိမ့်မယ် hallelujah shakkabara bah santarabaya ee karaba hasantarabaya amen အတော့ဒီနေ့မှာဒီခွနချက်အဖြစ် ยาวแรงတက်တာကောင်းကြီးရမယ်လို့ကျွန်တော်မျှော်လင့်နေကျွန်တော်ယုံကြည်တယ်ဒီဒီနေ့မှာအားလုံးမျှော်လင့်စေချင်တယ်ငွေကြေးရဲ့ငွေကြေးစံရံလုံခြုံမှုရှိဖို့တင်းရဲ့ financial နဲ့ပတ်သက်ပြီး security တင်းလောက်ထားဖို့လိုတယ်ငွေကြေးနဲ့ပတ်သက်ပြီးတင်း security ချထားဖို့လိုတယ် hey စိုက်တဲ့ခစ်ကြီးတွေကိုငါယောက်လာယောက်လာအခုဖ ia လူတွေအပြစ်တော့စကားပြောနေပြီ bank credit တကယ်ဖြစ်လာတယ်တကယ်ဖြစ်လာတယ်ကဘာကြီးမှာလဲဒီတက်ရောက်မှုတွေတကယ်ယောက်လာတယ်ဒါပေမဲ့ဒါပေမဲ့ညီကိုမောင်နှမများ အဲ့ဒီအရာအတွက်ကျွန်တော်တို့ကိုယ့်အတ္တတော်လုံးကြုံအောင် financial နဲ့ပတ်သက်ပြီး security ကျွန်တော်တို့လောက်ထားဖို့လိုတယ်။အဲ့ဒါတော့ tension တော့ဝင်ရင်တော့ရ ise ပဲဖြစ်တယ်။ဝင်ရင်တော့ရဲ့လမ်းပြခြင်းပဲဝင်ရင်တော့ wisdom ပဲဝင်ရင်တော့ knowledge ပဲဝင်ရင်တော့ tangible spirit of might ပဲဖြစ်တယ်။အဲ့ဒီအဆွမ်းတတီးနဲ့တင်သွားရင်တိုက်တဲ့အချိန်တွေတင်းကြုံတင်းကြုံတဲ့အောင်မြင်လိမ့်မယ်လုံးဝ။ယေရှုနာမနဲ့ကောင်းချီးပေးတယ်။